2026 ခုနှစ်တလပိုင်း3 ရက်ညနေခင်းအခါကာလထိုင်းနိုင်ငံဘန်ကောက်မြို့ဧဘတ်တက္ကသိုလ်ခမ်းမဆောင်လေးအတွင်းမှာနေ့ရက်တာတရားနာယူခြင်းတရားဘာဝနာပွားများခြင်းအလုပ်ကိုကြိုးပမ်းအထောက်ကြတယ်တရားဓမ္မတွေဒါဒီကနေ့ဒုတိယနေ့ပြန်လာနေရသော်ဘုရားရဲ့အဆုံးအမလေးတွေကိုပရိယတ္တိသာသနာရသော်ဘုရားရဲ့ဒေသနာတော်တွေကိုသင်ယူခြင်းဆိုတဲ့အလုပ်ကလေးကိုလုပ်တဲ့အနေနဲ့လည်းပဲကိုယ်ဒုက္ခကိုကိုယ်တိုင်ငြိမ်းအောင်တစ်ဖက်တစ်လမ်းနဲ့ကြိုးစားအထောက်တဲ့သဘောလို့အဲ့လိုလေးလည်းပဲခံယူထားစေချင်တယ်နော်ဘုန်းကြီးတို့လုံနေသမျှအလုပ်ပြောနေသမျှအပြောတွေးနေသမျှအတွေးတွေဟာရည်ရွယ်ချက်ကလေးရှိတယ်အဲ့ဒီရည်ရွယ်ချက်ကဘာလဲဆိုတော့ချမ်းသာခြင်းလေဆိုတာလေးနော်ဟုတ်တယ်မဟုတ်လားချမ်းသာခြင်းလေကောင်းခြင်းလေအဲ့လိုချမ်းသာခြင်းလေဆိုတဲ့အတွေးလေးပေါ်လာတိုင်းအခုဘုန်းကြီးဆက်ပြောမယ်ဒေသနာလေးကိုအမှတ်ရစေခြင်းဘာလို့ဆိုတော့အခုပြောမယ့်ဒေသနာလေးထဲမှာဒုက္ခဆိုတဲ့ပါဠိစကားလုံးလေးကိုထပ်ခါတွေ့ရတယ်12 ခါလောက်တောင်ပြောတာအဲ့ဒါဘုန်းကြီးငယ်ငယ်ကဒုက္ခ12 ပါးတရားတော်ဆိုတော့သူ့ကိုသဘောကျလွန်းလို့ကျင့်ဖန်များစွာဟောဖို့နော်အခုဟောမဲ့ပုံစံလေးကတော့သုံးသက်ချက်ကလေးတွေနဲ့လူကြီးတွေနားလေသဘောပေါက်မှုရှိပြီးသားအတိုင်းအတာတစ်ခုတည်းရှိပြီးသားပုံကိုယ်တွေအတွက်အသေးစိတ်ပြောတာမျိုးမဟုတ်ဘဲနဲ့သူ့ကိုရှုထောင့်တစ်မျိုးကနေမြင်ပြတဲ့အနေအထားလေးတွေများပါအောင်ကြိုးပမ်းအထောက်ကြည့်ဘူးနော်ဓမ္မပဒပါဠိတော်နာဂဝတ္ထဲမှာဂါထာတော်3 ပုဒ်မဏ္ဍကိုအကြောင်းပြုပြီးမြတ်စွာဘုရားဟောခဲ့တာအခါတစ်ပါးမြတ်စွာဘုရားဟိမဝန္တာတောင်ခြေရင်းမှာတောချောင်းကလေးဆောက်တပါးတဲ့တဲ့သုံးတယ်နော်ဟိမဝန္တာတောင်ခြေတိတ်ဆိတ်အေးချမ်းအဲ့လိုတပါးတဲ့တဲ့သုံးရင်းနဲ့မြတ်စွာဘုရားကဘာတွေးမိနေတာလို့ဆိုတော့အဲ့ဒီမြတ်စွာဘုရားအဲ့ဒီအနေထားအဲ့ဒီခေတ်အခါအဲ့ဒီအချိန်အခါတော့ကလူတွေလူလောကကိုကြည်လိုက်ရင်အုပ်ချုပ်သူလူဒန်းစားဟာတိုင်းသူပြည်သားတွေရဲ့အပေါ်မှာမတရားသဖြင့်ပဲအုပ်ချုပ်နေရတာကိုတွေ့ရတယ်အဲ့တော့မြတ်စွာဘုရားစိတ်ထဲမှာတရားသဖြင့်အုပ်ချုပ်လို့ရောမဖြစ်နိုင်ဘူးလားလို့အဲ့ဒါလိုလေးတွေးမိနေတယ်တဲ့မြတ်စွာဘုရားတတ္တဝါတွေရဲ့အပေါ်မှာစိတ်ရောက်သွားရင်းနဲ့တွေးမိသွားတဲ့သဘောလို့ဘုန်းကြီးကတော့အဲ့လိုမြင်မိကြံဖန်ဖန်အဲ့လိုမြတ်စွာဘုရားတွေးတာကိုမဏ္ဍကသိတယ်သိတဲ့အတွက်ကြောင့်မဏ္ဍကရောက်လာပြီးတော့မြတ်စွာဘုရားလူသားတို့ကြီးရဲ့အပေါ်မှာလွှမ်းမိုးအုပ်ချုပ်ပြီးတော့မင်းလုပ်တော်မူပါမြတ်စွာဘုရားကိုရှင်ဘုရင်လုပ်ဖို့လားတိုက်တွန်းတယ်စေတနာကောင်းတဲ့စိတ်ကောင်းတဲ့တိုက်တွန်းတာမဟုတ်ဘူးမြတ်စွာဘုရားဒီလိုတွေးနေတာကို तू ကသိတဲ့အခါကျတော့ယဟန်ဂေါရမကရှင်ဘုရင်လုပ်ချင်နေတာနဲ့တူတယ်တကယ်လို့ तू ရှင်ဘုရင်လုပ်မယ်ဆိုလို့ရှိရင်သူ့ကငါဝင်ရောက်နှိပ်စက်ဖို့အတွက်အခွင့်အပေါက်တွေများစွာရမှာပဲချွင်းချက်တွေအများကြီးတွေ့မှာဒါကြောင့်ကြောက်ချတဲ့အနေနဲ့မြတ်စွာဘုရားကိုရှင်ဘုရင်လုပ်ဖို့လားတိုက်တွန်းတယ်အဲ့လိုတိုက်တွန်းတဲ့အခါကျတော့မြတ်စွာဘုရားကမန္တငါတန်တန်မှာဘလို့အရေးအချင်းတွေကိုတွေ့မြင်ရလို့ငါ့ကိုရှင်ဘုရင်လုပ်ဖို့လားတိုက်တွန်းရတာတော့လို့မေးတယ်တဲ့အဲ့လိုမေးတဲ့အခါကျတော့မန္တကမြတ်စွာဘုရားအဋ္ဌိပတ်ကြီး 4 ပါးကိုပြီးဆုံးအောင်ခရီးပေါက်အောင်ပြီးမြောက်အောင်ပွားများထားပြီးသားဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားသာအလိုတော်ရှိမယ်ဆိုလို့ရှိရင်ဟောဒီဟိမဝန္တာတောင်ကြီးကိုရွှေဖြစ်စေလို့လှုပ်လိုက်ရင်ဟိမဝန္တာတောင်ကြီးကရွှေဖြစ်သွားမှာမြတ်စွာဘုရားမှာအဲ့ဒီအစွမ်းတွေရှိဒါကြောင့်မြတ်စွာဘုရားသာလူတွေကိုအုပ်ချုပ်ပြီးတော့မင်းလုပ်လိုက်ရင်လူတွေအများကြီးချမ်းသာကြမှာမြတ်စွာဘုရားအဋ္ဌိပတ်ကြီး 4 ပါးကိုပွားများထားပြီးသားဖြစ်တယ်လို့သူသိတယ်တဲ့အဋ္ဌိပတ်တဲ့ကြားဘူးတယ်မဟုတ်လားဘယ်စကလုံးနဲ့တွဲပြီးတော့ကြားဘူးတာတော့တကူအဋ္ဌိပတ် 4 ပါးတဲ့ဗောဓိပက္ခိယ139 ပါးထဲမှာပါတယ်သာသနာတော်မြတ်ကြီးရဲ့တန်ဖိုးအထိုက်တန်ဆုံးယရနာတွေလို့မြတ်စွာဘုရားတင်စားပြီးတော့ဟောတဲ့ဗောဓိပက္ခိယ139 ပါးအဲ့ဒီထဲမှာအဋ္ဌိပတ် 4 ပါးပါတယ်စန္ဒိဋ္ဌိပတ်ဆိုတဲ့စန္ဒဝိရိယဋ္ဌိပတ်ဆိုတဲ့ဝိရိယစိတ်ဒိဋ္ဌိပတ်ဆိုတဲ့စိတ်ဝိမာန်ဒိဋ္ဌိပတ်ဆိုတဲ့ပညာဒီတရား 4 မျိုးဟာပြီးစီးခြင်းအောင်မြင်ခြင်းရဲ့အခြေခံအကြောင်းတရားတွေအဲ့ဒီတရား 4 မျိုးရှိရင်ဒီလူဟာသူဖြစ်ချင်တာဖြစ်မယ်သူရချင်တာရမယ်လောကီလိုလည်းပဲအလုံးတစ်ခုပြီးစီးခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ဒီတရား 4 မျိုးရှိရမယ်တကယ်ဖြစ်ခြင်းနဲ့တကယ်ရခြင်းနဲ့ဆန္ဒရှိရမယ်တကယ်ရအောင်ကြိုးပမ်းအထောက်တဲ့လုံလဝိရိယရှိရမယ်
ကိုယ်စိတ်ကလည်းပဲဓမ္မတာဒါကိုရအောင်လုပ်နေတဲ့အချိန်မှာကျန်တဲ့ကိစ္စစိတ်ဝင်စားနော်စိတ်ကဒီတည်းပဲနှိမ့်မြုပ်ထားတယ်အဲ့လိုလူမျိုးသားအောင်မြင်နိုင်တာဝိမာန်သားဆိုတာတော့စုံစမ်းတာဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရင်ဘယ်လိုဖြစ်မလို့ဒါဘာဘယ်လိုတော့အစရှိသဖြင့်စုံစမ်းတာပညာသဘောပြဋ္ဌာန်းဝိမာန်ဒိဋ္ဌိပါဆိုစန္ဒရဲ့ဝိရိယရဲ့စိတ်ရဲ့ပညာရဲ့ဒီတရား၄မျိုးဟာလောကီလိုပဲဖြစ်ဖြစ်လောကုတ္တရာလိုပဲဖြစ်ဖြစ်ပြီးစည်းခြင်းနဲ့ပေါင်းမြောက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင်ရှိရမယ်အခြေခံသဘာဝတရားဣတိပါဒပြီးစည်းခြင်းရဲ့အကြောင်းတရားအဲ့ဒီဣတိပကြီး၄ပါးကိုမြတ်စွာဘုရားကပြည့်စုံအောင်ပွားများထားပြီးသားဖြစ်တဲ့အတွက်ကြောင့်ဟိမန္တာတောင်ကြီးကိုရွှေဖြစ်စေလို့လုပ်လိုက်ရင်ဟိမန္တာတောင်ကြီးကရွှေဖြစ်သွားမှာအဲ့တော့မြတ်စွာဘုရားဗာမိတ်လို့ဆိုတော့မန္တတဲ့ဟိမန္တာတောင်ကြီးကိုရွှေဖြစ်စေနိုင်ဆိုတာငါမှရှိတယ်တဲ့ဒါပေမဲ့လို့ငါဟိမန္တာတောင်ကြီးနှလုံးစာလောက်ရွှေတွေကိုဖန်တီးပေးမယ်ဆိုရင်တော့လူတယောက်ရဲ့လိုအင်ကိုပြည့်ဝစေအောင်မှာမဟုတ်ဘူးတဲ့နော်ဟိမန္တာတောင်ကြီးနှလုံးစာလောက်ရွှေတွေဖန်ဆင်းပေးမယ်ဆိုရင်တော့လူတယောက်ရဲ့အလိုအင်ဆန္ဒကိုပြည့်ဝစေအောင်မှာမဟုတ်ဘူးတဲ့ဒါကြောင့်တကယ်ချမ်းသာခြင်းတဲ့ဆိုရင်အဲ့ဒါတွေရှိမှချမ်းသာမှာမဟုတ်ဘူးအခုငါပြောမဲ့တရား12မျိုးရှိမှချမ်းသာလိမ့်မယ်လူလောကကြီးမှာနေထိုင်ကျက်စားနေကြတယ်လူသားတွေခုမြတ်စွာဘုရားပြောမယ်ချမ်းသာကြောင်းတရား12ပါးအလွန်ကောင်းတယ်ဂါထာ3ပုဒ်နဲ့ခွဲပြီးတော့မြတ်စွာဘုရားဟောတယ်ဂါထာတစ်ပုဒ်ကိုချမ်းသာဒုက္ခ4မျိုးဟောတယ်နော်အထမိဇာတမိဒုက္ခတာယတုဋ္ဌိဒုက္ခယဣတိရိတရေနပုံညာဒုက္ခဇီဝိတသင်္ခယံပိတပ္ပတဒုက္ခတာဒုက္ခပါဟနာဒါပထမဂါထာအထမိဇာတမိဒုက္ခတာယအရေးရဲ့အကြောင်းရဲ့ဖြစ်လာပြီးအမှုကိစ္စကြီးငယ်တစ်စုံတရာကြုံလာပြီဆိုရင်မိတ်ဆွေကောင်းဆိုတာရှိမှချမ်းသာကြလိမ့်မယ်မှတ်တာနော်တုဋ္ဌိဒုက္ခယဣတိရိတရေနရာတသမျှဖြင့်ကျင့်တဲ့နှစ်သက်နိုင်တဲ့ပုဂ္ဂိုလ်တွေချမ်းသာလိမ့်မယ်ပုံညာဒုက္ခဇီဝိတသင်္ခယံပိဒီကနေ့အခါကာလမှာကုသိုလ်စိတ်ကလေးနဲ့သိနိုင်တဲ့ပုဂ္ဂိုလ်တွေချမ်းသာကြလိမ့်မယ်တပ္ပတဒုက္ခတဒုက္ခပါဟနာအလုံးစုံသောဆင်းရဲဒုက္ခကိုဖယ်ရှားလိုက်နိုင်ခြင်းသည်ချမ်းသာလေတဲ့ဒါလေးကိုဘုန်းကြီးနည်းနည်းရှင်းပြဒီကထာလေးကချမ်းသာ၄မျိုးပြောတယ်ဒီကထာလေးကိုကြီးတိတ္တ၄ပါးချမ်းသာရအောင်ရှာဆိုတဲ့ခေါင်းစဉ်လေးနဲ့ဘုန်းကြီးဟောထားတယ်ရှိတယ်ပြည့်စုံဒီကထာလေးတစ်ပုဒ်ထဲကိုကွက်ပြီးတော့ဘုန်းကြီးခဏခဏဟောဘူးတယ်ပေါ့နော်ဒါလေးကိုဆင်ញံသုံးသပ်မှုနဲ့နားလည်ကြည့်စေချင်ပထမပြောတာကအရေးအကြောင်းတစ်စုံတရာကြုံလာပြီဆိုရင်မိတ်ဆွေကောင်းရှိခြင်းဟာချမ်းသာတယ်လူလောကကြီးမှာနံပါတ်1အခြေခံကြားဆုံးချမ်းသာကိုရကျင်တယ်ဆိုရင်မိတ်ဆွေကောင်းရှိရမယ်ဘာဖြစ်လို့တော့လူဘဝမှာအရေးရဲ့အကြောင်းရဲ့အမှုကိစ္စကြီးငယ်မကြုံမှုမတွေ့ဘူးဆိုတာဘယ်တော့ခါကာလမှာမရှိနိုင်တွေ့ရလိမ့်မယ်ကြုံရလိမ့်မယ်အသက်တရားမနေရတော့လည်းပဲအမှုတရားတွေ့ရတတ်တယ်ဟုတ်လားအကြောင်းကြီးငယ်ကြုံလာပြီဆိုရင်မိတ်ဆွေကောင်းရှိတဲ့လူတွေချမ်းသာတာပဲမိတ်ဆွေကောင်းမရှိတဲ့လူတွေအဲ့ဒါအကြက်တဲ့တွေ့အခက်အခဲတွေ့ဟာဒုက္ခရောက်ဒါကြောင့်မြတ်စွာဘုရားကလူဘဝဆိုတာပြဿနာတွေများလွန်းတယ်အမှုကိစ္စတွေကြုံရလွန်းတယ်တချို့ကိစ္စတွေကကိုယ်တယောက်တည်းဖြေရှင်းလို့ရတာမျိုးမဟုတ်ဘူးမိတ်ဆွေကောင်းရဲ့အကူအညီမပါဘဲနဲ့ဘယ်လို့မှမပြေလဲနိုင်ဘူးဆိုတာကိုမြင်တော်မူလို့မြတ်စွာဘုရားမိတ်ဆွေကောင်းတို့ရအောင်ရှာရမယ်ဒါလေးကိုအရင်စဟောတာရန်သဘောကျတယ်ဘုန်းကြီးအဲ့ဒါကိုယ့်ကိုယ်ကျေပြန့်တခြားဒေသနာတွေနဲ့ပါဆက်ဆက်ပြီးတော့ချက်ထွင်ပြီးတော့စဉ်းစားကြည့်လိုက်လောကီကိစ္စမှသာမဟုတ်ဘူးတရားရရေးဆိုတဲ့လောကုတ္တရာကိစ္စပါလည်းပဲမိတ်ဆွေကောင်းကအရေးကြီးဆုံးမြတ်စွာဘုရားကတရားရဖို့ဆိုရင်အတွင်းမှာပြည့်စုံရမယ့်အကြောင်းတရားတွေလိုအပ်တယ်အဲ့ဒါလိုပဲအပြင်မှာလည်းပြည့်စုံရမယ့်အကြောင်းတရားတွေလိုအပ်တယ်အတွင်းမှာပြည့်စုံရမယ့်အကြောင်းတရားတွေကတော့တော်တော်များတယ်ယောနိသောမနတိကာလရှိဖို့သတိရှိဖို့ဝရိယရှိဖို့ရောင်ရဲဖို့တင်းတိမ်ဖို့လောဘနေဖို့ကြိုးစားအထုတ်ဖို့အများကြီးမြတ်စွာဘုရားဟောတာဒါအတွင်းမှာပြည့်စုံရမယ့်အင်္ဂါရက်တွေတရားရခြင်းတယ်ဆိုရင်အပြင်မှာပြည့်စုံရမယ့်အင်္ဂါရက်ရှိသေးတယ်အဲ့ဒါကဘာလို့ဆိုတော့ကလျာဏမိတ်တာမိတ်ဆွေကောနော်ကိုယ်လူနဲ့အတူနေတယ်လဲဆိုတာကိုယ့်ဘဝရဲ့ဘဝအကြီးမားဆုံးလွှမ်းမိုးမှုပဲတကယ်ကအဲ့ဒီကိစ္စကိုလူတွေဟာသတိထားတဲ့မြင်တဲ့ခုဒီမှာမြတ်စွာဘုရားအခြေခံအလုံးနံပါတ်1ချမ်းသာစပြောနော်ဒါကိုပေါ့ပေါ့လေးမတွေးသေးချင်နော်အထမိဇာတမိဒုက္ခတာယအမှုကိစ္စကြီးငယ်တစ်စုံတရာကြုံလာပြီဆိုရင်မိတ်ဆွေကောင်းရှိခြင်းဒီချမ်းသာတယ်မိတ်ဆွေကောင်းရဲ့တန်ဖိုးကိုပေါ်လွင်ဖို့အတွက်သူကအမှုကိစ္စကြီးငယ်တစ်စုံတရာကြုံလာရင်ဆိုတဲ့စကားလေးထည့်ထားတာလေးကလည်းမျက်နှိုးစရာကောင်းဟုတ်တယ်အကြောင်းတစ်စုံတရာမကြုံမချင်းတော့ကျွတ်တို့ကမိတ်ဆွေကောင်းရဲ့တန်ဖိုးမမြင်မိတတ်ကြအောင်အရေးအကြောင်းရဲ့ကြုံလာပြီဝမ်းဝမ်းဖြည့်ရှင်းပြီးတော့ပြဿနာတွေပြည့်လဲသွားပြီဆိုဩကျေးဇူးတင်လိုက်တာသူ
ဒီသဘောလေးဟုတ်လားဒါကြောင့်ချမ်းသာခြင်းနဲ့ဆိုရင်နံပါတ်1မိတ်ဆွေကောင်းရှင်းရမယ်နောက်နံပါတ်2ဒုဋ္ဌိဒုက္ခယဣတရိတရိနာရာတတ်သမျှသောအခြေအနေလေးနဲ့ဖြစ်နေတဲ့အခြေအနေလေးကိုရှင်းနိုင်တဲ့နှစ်သက်နိုင်တယ်တန်ဒုဋ္ဌိတဒုဋ္ဌိဣတရိတရိနာရာတတ်သမျှလေးအကြောင်းအားလျော်စွာကိုယ်မှဖြစ်နေတယ်ရနေတယ်ဒါတွေကလည်းပဲအကြောင်းပဲကြီးဖြစ်နေတာမဟုတ်ပါဘူးကိုယ်စွမ်းအားနဲ့ညီမျှတဲ့အကျိုးရလဒ်ကိုဘယ်လောက်စိုက်ထုတ်ထားတယ်လဲကံပိုင်းဆိုင်ရာဉာဏ်ပိုင်းဆိုင်ရာဝိရိယပိုင်းဆိုင်ရာကာယကံမှုဝစီကံမှုမနောကံမှုဘလို့စိတ်ထားနဲ့ကိုဘလို့လှုပ်ထားတယ်အဲ့ဒါမှမူတည်ပြီးတော့အခုဘုန်းကြီးတို့ဘာဖြစ်နေတယ်လဲဘာရနေတယ်လဲဟုတ်တယ်မဟုတ်လားအဲ့ဒီဖြစ်နေတာရနေတာလေးကိုမကြည်မနှက်စိတ်မမွေးစေခြင်းမြတ်စွာဘုရားမကြည်မနှက်ဖြစ်လို့လည်းပဲဘာမှဒီကိစ္စကြီးကပြောင်းလဲသွားစရာအကြောင်းတော့မရှိဘူးဟုတ်လားအဲ့ဒါကိုဖြစ်နေတဲ့အခြေအနေရနေတဲ့အနေအထားလေးကိုစိတ်ကနှစ်သက်နိုင်တယ်ကျင့်တတ်ရောင်ရဲတယ်တင်းတိမ်တယ်ဆိုအဲ့ဒါပြောတာဟုတ်လားအဲ့ဒီရောင်ရဲတင်းတိမ်မှုရှိတဲ့ပုဂ္ဂိုလ်တွေချမ်းသာကြနိုင်မယ်ကျွတ်တော့အပေါ်ရအဖြစ်ဝိရိယစာပတ်ဝန်းကျင်ကသင်ပေးလိုက်တဲ့အတိကြီးတစ်ခုပါအရာရာပြည့်စုံမှချမ်းသာမှာအဆင်ပြေမှာလို့ထင်နေတယ်အဲ့ဒါကြီးကစွဲနေတယ်မဟုတ်ဘူးလို့ဘုန်းကြီးကမဆိုလိုပါဘူးဒါပေမဲ့အဲ့ဒီတစ်ခုလဲပေါ်မူတည်နေတာမဟုတ်ဘူးပြည့်စုံပြီးတော့ဆင်းရဲနေတာလေအပုံကြီးလေဟုတ်တယ်မဟုတ်လားပြီးတော့ပြည့်စုံခြင်းမပြည့်စုံခြင်းကိုကလည်းပဲပိုင်ဆိုင်မှုအနေအများပေါ်မှာအဓိကမူတည်နေတာမဟုတ်ပြန်ဘူးဆိုကြပါစို့ကိုကတစ်ချက်သားရထားတယ်သူကလည်းတစ်ချက်သားရထားတယ်ဒါသူထည့်ထားတဲ့ခွက်ကြီးကတပိဿာဝင်ခွက်ကြီးတွေထည့်ထားတယ်သူကတော့တစ်ချက်သားဝင်တဲ့ခွက်ကလေးထဲမှာထည့်ထားတယ်တစ်ချက်သားဝင်တဲ့ခွက်ကလေးထဲမှာတစ်ချက်သားထည့်ထားတော့ဘလို့ဖြစ်နေပြည့်နေတယ်ဟုတ်လားဟောတပိဿာဝင်တဲ့ခွက်ထဲထည့်ထားနောက်ထပ်69ချက်သားလိုသေးတယ်ဟာပြဿနာနော်အဲ့တော့ပြည့်မပြည့်ဆိုတာကပစ္စည်းအနေများပေါ်မူတည်နေသလိုဘာပေါ်လဲမူတည်နေသေးတယ်ခွက်ပေါ်လဲမူတည်နေသေးတယ်အဲ့တော့လောဘကြီးကဘလောက်ကြီးနေတဲ့ခွက်ကြီးတစ်လုံးလဲဘလောက်ရမှကိုပြည့်မှာလို့ခံယူထားရလဲဘလောက်လိုချင်နေတာလဲလိုချင်မှုအကြီးအသေးပေါ်မူတည်ပြီးတော့ပြည့်စုံခြင်းမပြည့်စုံခြင်းဆိုတာဖြစ်နေတဲ့အပိုင်းတွေရှိနေသေးတယ်ဟုတ်တယ်မဟုတ်လားစိတ်ကဘလောက်လိုအပ်နေတာတော့တကယ်လိုအပ်တာကဘလောက်တော့မလိုပဲနဲ့လိုချင်နေတာတွေကဘလောက်တော့သဲကွဲဖို့လိုတယ်ဘုန်းကြီးတို့ရဲ့ဘဝမှာဟုတ်လားဒါကြောင့်ပြည့်စုံရင်လူတွေကချမ်းသာတယ်ဟုတ်တယ်အဲ့ဒီပြည့်စုံတယ်ဆိုတာကအဓိပ္ပာယ်ဖွင့်ဆိုချက်ကအမျိုးမျိုးဖြစ်နိုင်တယ်ဟုတ်လားဘယ်လောက်ကြာမှပြည့်စုံမှာတော့တယောက်နဲ့တယောက်တူနိုင်မလားနော်သူကတစ်ခုလောက်ရရင်ပြည့်စုံတယ်သူက10ခုလောက်ရမှပြည့်စုံတယ်ဟာသူကတော့အခုတရာရမှပြည့်စုံတယ်ဟာသူကတော့ဘယ်လောက်ရလို့မှကိုမပြည့်စုံဘူးကွာရှိနိုင်တာပဲနော်ဒါကြောင့်မြတ်စွာဘုရားကတရားတွေရဲ့စိတ်ဆိုတာဘာရဲ့လွှမ်းမိုးမှုနဲ့သွားနေတာတုံးလို့မင်းလောဘရဲ့လွှမ်းမိုးမှုနဲ့သွားနေတာတကယ်ကအဲ့ဒီလောဘအရှိန်ကြောင့်ပဲဘဝဆက်ဖြစ်မှာပဲလောဘနဲ့နေနေတာပဲဒါကြောင့်မြတ်စွာဘုရားတဏှာတုတိယောပုရိသောဒီကမတ္တနာတန်တာဣဋ္ဌဘာဝညထာဘာဝတန်တာနာတိဝတ္တိလောဘကိုအဖို့ခေါ်ပြီးတော့သွားနေတာလောဘနဲ့ပဲတဘူးတွဲနေတယ်တဏှာဒုတိယပုရိသောအဲဒါကြောင့်မလို့ဒီကမတ္တနာတန်တာအလွန်ရှည်လျားတဲ့ယုံနံဖြစ်စဉ်ဒီတန်တရားပါဣဋ္ဌဘာဝညထာဘာဝတန်တာနာတိဝတ္တိဒီလိုဖြစ်လိုက်ဟိုလိုဖြစ်လိုက်ဟိုလိုဖြစ်လိုက်ဒီလိုဖြစ်လိုက်ဒီပုံစံဖြစ်လိုက်ဟိုပုံစံဖြစ်လိုက်အမျိုးမျိုးပုံစံအမျိုးမျိုးကွဲပြားပြီးတော့ဒီဖြစ်ချင်းတရားကိုမလွန်မြောက်နိုင်ဘာကြောင့်လဲလောဘကိုအဖို့ခေါ်လောဘအဖို့နဲ့သွားတယ်ဣဒ္ဓမာရိနဝညတဝါတဏဒုက္ခတတံဝိတဒံသောအနာတံသောတတောဘိက္ခုပရိပ္ပစေအဲ့လိုလောဘရဲ့အပြစ်ကိုမြင်ပြီးတော့လောဘကင်းအောင်တတိတရားဥဆောင်ပြီးတော့ကြိုးစားရမယ်လို့ဒါကဣတိဥပါတိတော်မှာလာတဲ့ဂါထာလေးကိုဘုန်းကြီးကရွှတ်လိုက်တယ်ခုဒီမှာပြောရင်တာကဘာလို့ရောင်ရဲခြင်းရောင်ရဲတဲ့လူချမ်းသာပဲရောင်ရဲတဲ့စိတ်ကလေးမွေးနိုင်ဖို့အတွက်ကိုယ့်ရဲ့မိုက်မဲမှုမသိမှုနားမလည်မှုလောဘကိုအဖို့ခေါ်ထားမှုဒါကိုဘုန်းကြီးတို့ဘာလို့တော့နားလည်ရမယ်နော်ရောင်ရဲမှုတရားနဲ့ဝေးပြီးတော့လောဘအလိုပဲလိုက်နေမယ်ဆိုရင်တော့ဘာတွေဘယ်လောက်ရှိလို့မှဒီလိုချမ်းသာတဲ့အကြောင်းမရှိဘူးအမြင်ကတော့ချမ်းသာတဲ့ပုံသဏ္ဍာန်ကြီးဆောင်မှာပေါ့နော်ဘေးကကြည့်လိုက်ရင်တော့အော်ပြည့်စုံတဲ့လူတစ်ယောက်လို့မြင်ရမှာပေါ့ဒါပေမဲ့တကယ်ပြည့်စုံမပြည့်စုံဆိုတော့ तू ဘယ်လောက်လိုချင်နေတယ်လဲမလိုချင်ဘူးလဲဆိုတာပေါ်မှာပဲမူတည်နေတာပုံမှန်သဏ္ဍာန်ကတော့ပြည့်စုံတဲ့လူတစ်ယောက်ရဲ့အတွင်းသဏ္ဍာန်ကိုဆောင်မယ်ဒါပေမဲ့အတွင်းကတော့လောဘရဲ့လှိုက်ပြီးတော့လောင်ကျွမ်းခြင်းကိုပဲခံနေရတယ်ဆိုရင် तू ကဘာတော့ तू ကဝတ်ကောင်ပဲ तू ကဟုတ်တယ်မဟုတ်လားတဏှာကြွန်ဆိုတာအဲ့ဒါပြောတာဒီသဘောလေးတွေကိုနားလည်နော်ဒါကြောင့်လေးနဲ့သွားပြီဟုတ်လားဒါကြောင့်ဒုတိယမြောက်ချမ်းသာကိုရရင်လည်းဆိုရင်ဘာလုပ်ရမလဲရောင်ရဲမှုရှိရမယ်ရောင်ရဲမှုရှိဖို့အတွက်လိုချင်တာကဘာလဲလိုအပ်တာကဘာလဲနော်ပြည့်စုံခြင်းမပြည့်စုံခြင်းဒါတွေကိုခွန်ကြီးတို့အများကြီးလေးလေးနက်နက်စဉ်းစားတတ်ရမယ်နော်ဘေးကသင်ပေးတာတွေကြီးနားလည်ပြီးတော့အဲ့ဒါကိုပဲဟုတ်တယ်လူလောကဘာတွေဘလို့ရှိမှဘလို့နော်ဘယ်သူနဲ့ဘယ်သူနဲ့ဘလို့တူမှမတူမချင်းသူက
ရုန်းကန်ဒီစိတ်တွေဟာအများကြီးရှိတယ်လူလောကကြီးမှာနော်ဒါကြောင့်ဒါလေးတွေကိုဆင်ခြင်သုံးသပ်မှုနဲ့ဘုန်းကြီးကနားလည်စေခြင်းနော်နောက်တတိယချမ်းသာပုံညာဒုက္ခဇီဝိတသင်္ခယံပြီးတယ်လေးနဲ့သွားပြီကွယ်လွန်ဒိဋ္ဌာရောက်ခန္ဒီကာလမှာကောင်းမှုရှိတဲ့လူတစ်သလုံးကောင်းတာတွေပြုလာတယ်ဒီနေရာဖြင့်ဒီကနေ့လေးမှာလည်းပဲကောင်းတဲ့စိတ်ကလေးနဲ့ပဲသိတယ်ဒါကိုကုသိုလ်နဲ့သိတယ်ခေါ်တာတချို့ကကုသိုလ်နဲ့သိတယ်ဆိုတော့ဟဲ့ပြုခဲ့တဲ့ကုသိုလ်လေးတွေပြန်အမှတ်ရပြုခဲ့တဲ့ကုသိုလ်ပြန်အမှတ်ရပြီးကုသိုလ်ဖြစ်ရတာတဲ့စားရင်အခုကိုကုသိုလ်စိတ်ကဖြစ်နေတယ်အဲ့ဒါပို့မကောင်းဘူးလားဟုတ်ကောင်းဟုတ်တယ်မဟုတ်လားကုသိုလ်စိတ်ထဲမှာဒါနထက်သီလပုံမြတ်တယ်သီလထက်သမာဓိကပုံမြတ်တယ်သမာဓိထက်ပညာကပုံမြတ်တယ်ရုပ်တည်းရဲ့အကြောင်းနာမ်ရဲ့အကြောင်းဘဝရဲ့အကြောင်းကိုအဲ့ဒီချိန်မှာများဩအနိစ္စဖြစ်နေတဲ့အရာတွေဘာမှတွေ့ကပ်စရာကောင်းတဲ့အရာတွေမဟုတ်ဘူးလို့များသိမယ်ဆိုရင်အဲ့ဒီစိတ်ကလေးနဲ့သိနိုင်ရင်အဆက်အမြင့်ဆုံးသိခြင်းလို့ဘုန်းကြီးကပြောခြင်းဟုတ်တယ်မလားနော်ဘဝကတရားဟုတ်မှာနော်တရားတဖြည်းဖြည်းနဲ့မြင့်သွားတာဒါကြောင့်ဒီတရားလေးကိုဘုန်းကြီးကကြိုက်တယ်ဟုတ်လားငငယ်ကဟောတော့ကဒီတရားလေးကိုသူကခွဲခြမ်းပြီးတော့ဟောတယ်ဒီ၄ပါးလေးတဲ့ကိုပဲမိကောင်းရှိလို့ချမ်းသာတာရဲ့ရောင်ရင်းလို့ချမ်းသာတာရဲ့ကိုဘုန်းကြီးကနေရေးချမ်းသာလို့နာမည်တက်တယ်အသက်ရှင်သန်နေထိုင်ခြင်းအတွင်းမှာဒီတရားနှစ်မျိုးနဲ့ပြည့်စုံရင်ကိုပဲအတော်ဟုတ်နေပြီဒီလိုကိစ္စကြီးငယ်တဲ့ဆုံးတရားကျုံလာရင်ကိုမအကိုစရာမိတ်ဆွေတွေအများကြီးကိုလည်းသူများကူညီမယ်နှွေးနှွေးထွေးထွေးလေးသွားတယ်ဘဝမှာဟုတ်လားပြီးရင်အတွင်းကလည်းပဲရောင်ရဲမှုရှိနေတဲ့အခါကျတော့မကျင်တဲ့ဘူးဆိုတာမရှိဘူးဘယ်အခြေအနေလေးပဲဖြစ်ဖြစ်ညတ်တာတယ်တိမိယယတိပြောသလိုပေါ့ပစ္စုပန်နေနာရာပိမိအခုဖြစ်နေတာလေးနဲ့စိတ်ကလေးကညတ်တာတယ်အတိတဏ္ဍတို့သောစာမိဖြစ်ခဲ့ပြီးသားလည်းငါ့ကိုမလိမ့်ဆက်နိုင်နဗ္ဗဇပါမိအနာဂတအနာဂတ်ကိုလည်းငါဘာမှတောင်းတနေတာမရှိဘူးပစ္စုပန်နေနာရာပိမိအခုဖြစ်နေတဲ့အခြေအနေလေးကိုငါစိတ်ကရမ်းကျင်တတ်တယ်တိဏဝဏ္ဏပတိတတိဒါကြောင့်ငါရဲ့ရုပ်ရည်စင်ကအလုံးမကြည်လင်ပန့်ရှင်းနေတယ်ဒါလေးတွေကဘာကိုထင်ရလဲဆိုရောင်ရဲမှုတင့်တယ်မှုဉာဏ်ပညာရှိမှဖြစ်နေတာတော့ပညာမဲ့ရင်မရဘူးဘာမှနားမလည်ဘူးဆိုရင်ဒီရောင်ရဲခြင်းတရားကိုတောင်သဘောကျဖို့လွယ်မှာမဟုတ်ဘူးသူကလောဘရဲ့သားကောင်လုံးလုံးဖြစ်နေဟုတ်လားဒါကြောင့်ဒီတရားနှစ်ခုရှိရင်နေစဉ်အခါမှာအတော်အတန်ကြီးကိုအဆင်ပြေနေပြီလို့ပြောလို့ရတယ်ဟုတ်ပြီနော်ဒါပေမဲ့ဘဝကနေုံနေတာနဲ့ပြီးသွားမှာမဟုတ်ဘူးဘာလို့အောင်ပေးရအောင်ပါအဲ့ဒီအတွက်ပြည့်ရောမြတ်စွာဘုရားသေတဲ့အခါမှာတော့ချမ်းသာဖို့ဆိုရင်မင်းကောင်းတဲ့စိတ်ကလေးနဲ့သေနိုင်ဖို့လို့ဟောကောင်းတဲ့စိတ်ကလေးနဲ့သေနိုင်ဖို့ကလည်းပဲမသေးခင်မှာကောင်းတဲ့စိတ်တွေကျိန်ဖန်များစွာဖြစ်ခဲ့ဖို့မှာအဲ့ဒီအလေးအကျင့်မှာကျွမ်းကျင်လိမ္မာနေမှာဒီကနေ့မှာကောင်းတဲ့စိတ်ဖြစ်ဖို့ဟာအလားအလာကောင်းဒီကနေ့ဆိုတာကျန်တဲ့အချိန်နဲ့တော့တူတာမဟုတ်ကျန်တဲ့အချိန်မှာကောင်းတာဖြစ်ဖို့90ဘိုးလောက်ကြိုးစားမှဆိုရင်ဒီကနေ့မှာကောင်းတာဖြစ်ဖို့900ဘိုးလောက်ကြိုးစားမယ်ဆိုရင်တော့မသေးကြဘူးဒါဘုန်းကြီးတွေးမိတာကိုပြောတာဒီကနေ့အခြေအနေကိုကကောင်းတဲ့စိတ်ဖြစ်ဖို့ခက်ခဲတဲ့အနေအထားတစ်ခုပဲဒါရိုးရိုးလေးစဉ်းစားကြည့်တာဟုတ်လားဒါကြောင့်ဒီကနေ့မှာငါကောင်းတဲ့စိတ်ကလေးနဲ့အဆုံးသတ်နိုင်ရမယ်ဆိုတဲ့ခံယူချက်ကရှိကိုရှိရအဲ့လိုဆိုရင်ဘယ်လိုလုပ်အောင်တော့ဒီကနေ့မှာဝိရဝါဒနဲ့ထားလို့ဖြစ်မဲ့ကိစ္စမဟုတ်မသေးခင်ကစပြီးတော့ပြင်ချထားပြီးတော့ဒီဥစ္စာမလုပ်အောင်တော့စီမံကိန်းဆွဲထားပြီးတော့ကိုလုပ်ရလိမ့်မယ်သေခြင်းတရားကိုလည်းချိန်မှများစွာစီကူးနဲ့တွေ့တကယ်သေးပြီဆိုငါဘယ်လိုနေမလို့နော်ဒါကတကယ်ကိုဖြည့်ရှင်းရခက်တဲ့ပြဿနာမို့လို့အည်အသွေးရှိမှသာပြည်လည်နိုင်မှာအများစုမပြည်လည်ဘူးလို့မြတ်စွာဘုရားအတီအလင်းပြောသွားပြီးသားမပြည်လည်ဘူးအန်ဆောင်ပန်ဆောင်ရှောက်ပြောနေကြတာအများစုကတကယ်မပြည်လည်ဘူးရဲ့နော်ဒါကြောင့်ပြည်လည်တဲ့အထက်ရှားရှားပါပါကိုပါခြင်းလေဆိုရင်ဘာလို့မလို့ကောင်းတဲ့စိတ်ဖြစ်အောင်မသိခင်တည်းကစဒါကိုလုပ်ငန်းစဉ်တစ်ခုအနေနဲ့ချမှတ်ပြီးတော့ဘုန်းကြီးတို့ကြိုးအားထုတ်ဖို့လိုမယ်ပေါ့နော်ဒီကနေ့မှာကောင်းမှုရှိမှချမ်းသာမယ်ဒီ၄ပါးတွေကနောက်ဆုံးတရားနောက်ဆုံးချမ်းသာသူကအလေးနဲ့ဆုံးသဗ္ဗတဒုက္ခတဒုက္ခပါဟနာဟောလာပြီဒုက္ခဆိုတဲ့စကားလုံးလေးအလုံးစုံသောဆင်းရဲကိုဖယ်ရှားလိုက်နိုင်ခြင်းသည်ချမ်းသာတယ်အလုံးစုံသောဆင်းရဲဆိုတာခုဖြစ်နေတဲ့အနေအထားကိုပြောတာမြင်နေရတယ်ကြားနေရတယ်စားတောင့်တိထီတွေးချမ်းသာခြင်းဆင်းရဲခြင်းအမျိုးမျိုးဒါရုပ်တည်နေဖြစ်နေဒီဘဝဖြစ်စဉ်ဒါကိုအလုံးစုံသောဒုက္ခဘဝကိုပြောတာပဲအလုံးစုံသောဒုက္ခကိုပယ်နိုင်ခြင်းသည်ချမ်းသာတယ်ဆိုဘဝကိုပယ်နိုင်ခြင်းသည်ချမ်းသာတယ်လို့ပြောတာပြောရင်ဘဝဆက်မဖြစ်အောင်လုပ်နိုင်ခြင်းသည်ချမ်းသာတယ်လို့ပြောတာဘဝဆက်မဖြစ်ခြင်းဘူးဆိုရင်သူ့ကိုဆက်မဖြစ်အောင်လုပ်မယ်ဆိုရင်သူ့ကိုဖြစ်စေတတ်တဲ့အကြောင်းတရားကိုပယ်နိုင်မှ तू ကဆက်မဖြစ်မှာဘဝက तू ကအကျိုးတရား तू အကြောင်းရှိတယ် तू မှာသူ့ရဲ့အကြောင်းတရားကဘာလဲဆိုရင်တလုံးနဲ့ပြောရမှာဆိုရင်လောဘတဏှာလို့သုံးတာပါနော်အဲ့ဒီလောဘဘာကြောင့်ဖြစ်တယ်လဲဆိုတော့မှဆရာကြီးဝင်လာတယ်အဝိဇ္ဇာသူကဆရာကြီးပဲမကောင်းမှုအကုသိုလ်မှာသူဆရာကြီးပဲအကုန်လုံးကသူလက်သက်မွေးထားတာလေးကြီးပဲဒါသူ့ရဲ့လက်ရင်းတပြည့်ကြီးကတော့လောဘဖြစ်မှာပါနော်နောက်ထပ်တစ်ပတ်တယောက်ကတော့ဒေါသဖြစ်လိမ့်မယ်ထင်တယ်ဒါဘုန်းကြီးတွေးမိတာပြောတာအလိုတွေများလေးလေးအလိုမကျစရာတွေများလေးလေးသွားမှာတော့ဒေါသတွေနဲ့သွားမှာဟုတ်လားလိုချင်စရာမရှိဘူးလို့မသိတာကအဝိဇ္ဇာလိုချင်စရာမရှိဘူးလို့မသိတော့လိုချင်စရာလေးလို့ထင်တာပေါ့အဲ့ဒီမှာလောဘဖြစ်မယ်အဲ့ဒီမှာအလိုမကျတာတွေကနောက်ဆက်တွဲပါလာတော့မှာပဲ
ဒါလေးကိုမြင်လို့ထားတယ်ဆိုတော့ဒါလေးမြင်ပြတ်သွားလိမ့်မလားစိုးရိမ်တာတွေကလည်းတွဲနေမှာလောကရဲ့ချမ်းသာဆိုတာတောကပရိဒေဝနဲ့ရောဆက်ထားတဲ့အရာလောကချမ်းသာကိုမစွန့်နိုင်ဘူးဆိုရင်တော့တောကပရိဒေဝကိုလည်းမချစ်တော့လဲအောင့်ငါနားလိမ့်မယ်ဟုတ်လားနော်ဒါဘုန်းကြီးပြောတဲ့စကားလေးတွေသိချမှတ်တာနော်လောကရဲ့ချမ်းသာကိုမမောတယ်ဆိုရင်တော့သူနဲ့တွဲနေတယ်သူနဲ့ခွဲမရတယ်တောကနဲ့ပရိဒေဝကိုပါတွဲပြီးတော့ဘုန်းကြီးတို့ဘာလုပ်ရမလို့မချစ်တော့လဲအောင့်ငါနားသွားလိမ့်မယ်တွဲနေတာခွဲလို့မရဘူးကိုကြိုက်တဲ့ချမ်းသာကကိုမကြိုက်တဲ့ဒုက္ခနဲ့ရောနေတယ်ဒီသဘောကိုပြောတာဒါကြောင့်မြတ်စွာဘုရားကဘဝအဆင်းရဲပဲသူ့ကိုပယ်နိုင်မှချမ်းသာလိမ့်မယ်သူပြောချင်တာကဓာတ်ရိုက်ကအဲ့လိုပြောချင်တာမဟုတ်သူ့ကိုပယ်မယ်ဆိုရင်သူ့ဟာဓာတ်ရိုက်ပယ်ရမယ့်အရာမဟုတ်နော်ဘဝဒုက္ခသစ္စာဆိုတာပိုင်းခြားသိရမယ့်အရာပယ်လို့ရတဲ့အရာမဟုတ်ဒါပေမဲ့အကြောင်းတရားကိုပယ်ခြင်းဒီပင်လည်းသူ့ကိုပယ်တယ်လို့ပြောတာသူလိုတာကပယ်လို့မရဘူးဆိုတာကသူ့ကိုဓာတ်ရိုက်ပယ်လို့မရဘူးလို့ပြောတာအကြောင်းတရားကိုပယ်မှသူ့လိုရပ်သွားတာဒါကိုပြောတာပယ်လို့ရတယ်ဒါပေမဲ့သူ့စီကိုဓာတ်ရိုက်ဒါကိုရွှေ့ပြီးတော့ဖယ်လိုက်တယ်လို့မျိုးလုပ်လို့မရဘူးသူဖြစ်ချင်းရဲ့အကြောင်းတရားကိုမဖြစ်အောင်လုပ်နိုင်မှသူရက်မယ်လို့ပြောတာအဲ့တော့သူကဘာပြောချင်တာတော့ဒီချမ်းသာဘဝရဲ့ဒုက္ခသစ္စာသဘောကိုပိုင်ပိုင်နိုင်နိုင်နားလည်အောင်လုပ်ပြီးတော့ဘဝရဲ့ပုံမှာမမုန်းမှုကင်းသွားစေရမယ်မမုန်းမှုကင်းပြီဆိုရင်ဘဝဆက်မဖြစ်တော့ဘူးအဲ့ဒါကိုပဲအလုံးစုံသောဒုက္ခကိုပယ်တယ်လို့ပြောတာတဲ့တဲ့ပြောရရင်ယဟန္တာဖြစ်ချင်းဒီချမ်းသာတယ်လို့ပြောတာပဲနော်ဒါလေးခုမြောက်ချမ်းသာအဲ့ဒါဗုဒ္ဓဘာသာတို့ရဲ့ပန်းတိုင်ဘဝဟာဆင်းရဲအလုံးစုံသောဆင်းရဲကိုပယ်ရှားနိုင်ခြင်းဒီချမ်းသာတယ်ဘယ်လိုလုံးဝပယ်ရှားနိုင်မှာတော့သူ့ကိုဖြစ်စေတဲ့လောဘကိုပယ်နိုင်မှသူ့ကိုပယ်နိုင်လိမ့်မယ်ဒီသဘောကိုပြောတာမလေးနဲ့ဘုရားဒီတရားလေးမျိုးကောင်းတယ်နော်နေရေးချမ်းသာနှစ်မျိုးတကယ်လိုအပ်ဆုံးရာကိုပဲမြတ်စွာဘုရားထောက်ပြတယ်နော်မိတ်ဆွေကောင်းရှိချမ်းသာမယ်ရောင်ရဲတဲ့လူချမ်းသာမယ်အေးမဖြစ်မနေသိရတော့မယ့်အနေအထားမျိုးမှာကောင်းတဲ့စိတ်နဲ့သိနိုင်ရင်ချမ်းသာလိမ့်မယ်ဒီလိုပဲဖြစ်ပေါ်လာတဲ့သိဆုံးရတယ်ဖြစ်ပေါ်လာတဲ့သိဆုံးရတယ်ဘဝတန်တရားကြီးအကုန်ခြုံငုံသုံးသက်ကြည့်မယ်ဆိုရင်ဒုက္ခမှတပါဘာမှမဟုတ်ဒါကြောင့်မလို့ဒီဒုက္ခတွေလုံးဝမဖြစ်အောင်လုပ်နိုင်အဲ့ဒီလူချမ်းသာတယ်လို့ပြောတာဟုတ်လားအဲ့ဒါကိုပယ်ဖို့ဆိုတာဘာကိုအရင်ပယ်ရမှာတော့လောဘကိုအရင်ပယ်ရမယ်တဲ့ဒါ၄ပါးချမ်းသာရအောင်ရှာဆိုနော်ဟောတာတော့ဘယ်နှမျိုးဟောတာတော့12မျိုးဟောတာနောက်တစ်ဂါထာနှစ်ပုဒ်ကြံသေးတယ်နော်ဒုတိယဂါထာနဲ့၄ပါးမြတ်စွာဘုရားရှာဟောတယ်ဒုက္ခမိတ္တေတာလောကေအထောပိတ္တေတာဒုက္ခဒုက္ခတာမညတာလောကေအထောပြမညတာဒုက္ခလောကမှာမွေးသမီးခင်ကျေးဇူးရှင်ကိုပြုစုလုပ်ကြရခြင်းချမ်းသာတယ်မွေးသဖခင်ကျေးဇူးရှင်ကိုပြုစုလုပ်ကြရခြင်းချမ်းသာတယ်အလွန်မှကိုယ့်ပေါ်မှာလူနဲ့မှမတူတဲ့မေတ္တာနဲ့ချစ်ခဲ့ကြတယ်မိဘတွေလူမှမပြုတ်နိုင်တဲ့ကျေးဇူးတရားမျိုးနဲ့ကိုယ့်ပေါ်မှာကျေးဇူးပြုခဲ့ကြတဲ့လူတွေကိုယ့်ရဲ့အသက်ဟာသူတို့ပေးထားတာလူလောကမှာလူတွေဟာကိုယ့်ရဲ့အသက်အန္တရာယ်နဲ့တစ်ချိန်တစ်ခါလောက်မြန်လွတ်အောင်လုပ်ပေးမဲ့လူကိုအသက်သခင်ကျေးဇူးရှင်ဆိုကျေးဇူးဆက်လို့ပြီးနိုင်မှာမဟုတ်ဘူးနော်တယောက်ကကိုယ့်ရဲ့အသက်ဘေးကနေကယ်လိုက်တယ်ဆိုကြပါစို့တစ်ချိန်လောက်နော်မိဘတွေကကိုယ့်ကိုအကျဉ်းချင်းသေတွင်သေဝဆွဲထုတ်ခဲ့သူတို့သာကိုယ့်ကိုမပြုစုခဲ့ဘူးဆိုရင်အညီအကျေးကြတဲ့နှစ်ပြီးသေရမှာပဲလေဟုတ်တယ်မဟုတ်လားသူတို့သာကိုယ့်ကိုမကြွေးခဲ့ဘူးဆိုရင်ငတ်ပြီးတော့သေရမှာပဲလေကိုပေးတဲ့အသက်ဟာဘယ်သူပေးထားတာတုံးဆိုတာလေးကိုတဲ့တဲ့ဘုန်းကြီးကမြင်စေချင်တာအဲ့လောက်ကြီးမားတဲ့ကျေးဇူးရှိတယ်အဲ့လောက်ကြီးမားတဲ့ကိုယ့်ပေါ်မှာမေတ္တာရှိတယ်ကိုယ့်ကိုမိဘလောက်ဘယ်သူကချစ်နိုင်မှာတော့ဟုတ်လားဒီအရာကိုကိုကမြင်ပြီးတော့ဒီလူအပေါ်မှာမှပြန်ပြီးတော့ကောင်းကောင်းမွန်မွန်မတုံ့ပြန်နိုင်ဘူးဆိုရင်ဒီလူလောက်ယုံညံ့တဲ့လူပဲရှိတယ်ရသော်ဗျာဝတ္တလလူယုံမာဆိုတဲ့စကားလုံးနဲ့ဟောတဲ့ဒေသနာတွေရှိတယ်သူတော်ကောင်းဆိုတာဘယ်လိုလူမျိုးပြောတာရှိတယ်လူယုံမာကိုပြောတဲ့အခါမှာမိဘကိုကျွေးနိုင်မွေးနိုင်မှလည်းမကျွေးမမွေးတဲ့လူဟာလူယုံမာပဲဟုတ်တယ်ဘုန်းကြီးကတော့အပြည့်အဝထောက်ခံတယ်ကိုယ့်ပေါ်ဒီလောက်ကောင်းတဲ့လူပေါ်မှာတောင်ပြန်မကောင်းတဲ့လူကတခြားဘယ်သူ့ပေါ်မှာကောင်းလိမ့်မယ်လို့မျှော်လင့်လို့ရမလဲစဉ်းစားကြရကောင်းဟုတ်လားဒါကြောင့်ရသော်ဗျာရိုးရိုးလေးလူရလို့ဖြစ်လာရင်ကိုယ်မွေးခဲ့ကျွေးခဲ့တဲ့မိဘဆိုတာရှိတယ်မြဲအဲ့ဒါရဲ့အပေါ်မှာမှန်ကန်တဲ့တုံ့ပြန်မှုလာရမယ်သူတို့မှလိုအပ်လာတဲ့အခြေအနေရှိလာတယ်အသက်ကြီးလာတယ်အိုမဲလာတယ်ကိုယ်ကိုလိုအပ်လာတယ်ပြန်ပြီးတော့ကိုယ်ကဘာလုပ်အောင်ဖြည့်ဆည်းရမယ်ကိုလိုအပ်တုန်းကမတောင်းဆိုခဲ့ရဘူးကိုယ်ပြည့်ပြည့်စုံအောင်ထားခဲ့တယ်သူတို့တက်နိုင်တဲ့အစွမ်းလေးနဲ့ဟုတ်တယ်မဟုတ်လားအဲ့တော့ကိုယ်ကဘာမှမတုံ့ပြန်ဘူးဆိုဒီလိုလောက်ရုပ်မာတယ်လို့ပဲရှိမယ်တော့တကယ်လို့တုံ့ပြန်မယ်ဆိုလို့ရှိရင်တော့ဘာလို့အလွန်မှကောင်းမွန်တဲ့စိတ်ရဲ့ကျင့်တတ်မှုကိုရလိမ့်မယ်ဒီလိုလေးတွေးစီချင်တာဘုန်းကြီးဟုတ်လားအမေကိုပြုစုလုပ်ကြွရခြင်းအဖေကိုပြုစုလုပ်ကြွရခြင်းချမ်းသာတယ်နောက်နှစ်ပါးပါပြောတော့ဒုက္ခတာမညတာလောကေအထောပြမညတာဒုက္ခကျင့်စေသူတော်ကောင်းကျင့်ပြီးသူတော်ကောင်းတို့ကိုပြုလုပ်ကြွရခြင်းဒီချမ်းသာတယ်တာမညတာဗျာမညတာတာမညတာဆိုတာယဟန္တာမဖြစ်သေးတဲ့ကျင့်စေပုဂ္ဂိုလ်သောတာပန်ဖြစ်ခြင်းဖြစ်မယ်တဂရကံဖြစ်ခြင်းဖြစ်မယ်အနာဂတ်လည်းဖြစ်မယ်ဒါမှမဟုတ်ဥထုဇဉ်သူတော်ကောင်းလည်းဖြစ်ခြင်းဖြစ်မယ်ဗျာမညတာဆိုတာကတော့တကယ်ကိုမကောင်းမှုကိုလုံးဝကုန်ခန်းသွားစေနိုင်တဲ့ပုဂ္ဂိုလ်
ပြမနာဆိုမကောင်းမှုအပပြုတ်ပြီးပြီစိတ်ထဲမှာတော့ဘာမကောင်းတာမှမရှိတော့ယဟန္တာပြောတာမကောင်းတာလုံးဝမရှိတော့အဲ့ဒီသူတော်ကောင်းတွေကိုပြုစုလုပ်ကြွေးရခြင်းလည်းချမ်းသာတယ်တဲ့ဘာဖြစ်လို့လဲသူတော်ကောင်းတို့ရဲ့ကျေးဇူးဟာကိုတိတိဖြစ်စေကိုမတိတိဖြစ်စေလောကပေါ်မှာအများကြီးရှိတယ်နော်ဘုန်းကြီးတို့မှန်မှန်ကန်ကန်သိထားတဲ့အတိကလေးတွေစစ်မှန်တဲ့ကျေနပ်မှုကိုရသေးတယ်စစ်မှန်တဲ့ချမ်းသာကိုရသေးတယ်မှန်မှန်ကန်ကန်သိထားတဲ့အတိကလေးတွေဘဝမှာတမိုးထားစရာဆိုလို့ဒါလေးရှိတယ်ထင်တာပါပဲဘုန်းကြီးကတော့အတိကလေးဟုတ်လားအဲ့ဒီချမ်းသာမှုကိုဖြစ်စေတဲ့အတိကလေးတွေဟာဘယ်မှာတဆင့်ခံပြီးတော့ရထားတာလို့မင်းသူတော်ကောင်းတွေစီကိုတဆင့်ခံပြီးရတာသူတော်ကောင်းတွေစီကလာတာလို့တောင်ပြောလို့ရတယ်ဟုတ်တယ်မဟုတ်လားကိုယ်ပိုင်ဉာဏ်နဲ့ထွင်းဖောက်ပြီးတော့ဗာလိမြန်သိထားလို့တော့တိတိကျကျစစ်စစ်ဆက်ဆက်ပြန်ကြည့်လိုက်တယောက်ယောက်ကပြောတာကိုကြားရလို့တယောက်ယောက်ရေးထားတာကိုဖတ်ရလို့ဒါပဲလေဟုတ်တယ်မဟုတ်လားရှင်းတော့ကစာပေမပေါ်ခင်ကဆိုရင်အဲ့ဒါတယောက်ယောက်ပြောတာကိုတစင်စကားတစင်သားကြားရင်လည်းပဲသိထားရတာအဲ့ဒါကမှဟုတ်လောက်ခန့်ရှိတယ်ဟုတ်လောက်ခန့်မရှိဘူးသိကြအောင်စနစ်တကျနောက်လေ့လာမယ်စုံစမ်းမယ်လေ့ကျင့်မယ်ဒါတွေကတော့နောက်ကလိုက်ရမယ်ပေါ့စစ်မှန်တဲ့ဉာဏ်ပညာကိုရခြင်းနဲ့ဆိုရင်ဒါပေမဲ့အဲ့ဒီဉာဏ်တွေကိုရဖို့အတွက်အခြေခံဘယ်ကနေဒီဉာဏ်ပညာဆင်းသက်လာတယ်လဲအကြည့်တဲ့အကြောင်းတရားဘာလဲသူတော်ကောင်းမယ်ဒါကြောင့်အလွန်ကြီးစုများတဲ့အတွက်ကြောင့်သူတော်ကောင်းတွေကိုပြုစုလုပ်ကြွေးရခြင်းလည်းချမ်းသာတယ်တဲ့ဟိုတုန်းကတော့တရားတယ်ဘယ်လိုလေးထည့်ဟောပြတာမှတ်မိလို့ဆိုတော့သူတော်ကောင်းတွေကလောကကြီးကိုငြိမ်းချမ်းမှုကိုပေးတယ်တတ္တဝါတွေအတွက်ကောင်းမှုကိုပေးတယ်အသိဉာဏ်ပညာကိုပေးတယ်လို့အဲ့လို၃မျိုးလောက်ကိုတွေးမိတာကိုမြင်မိတာလေးကိုထည့်ပြောဖြစ်တယ်ပေါ့နော်ဒါကြောင့်သူတော်ကောင်းတွေကိုပြုစုလုပ်ကြွေးရခြင်းလည်းချမ်းသာတယ်ဆိုတဲ့မြတ်စွာဘုရားရဲ့ဒီစကားလေးကိုနားလည်မှုကြီးမားအောင်ဘုန်းကြီးတို့ကြိုးစားရမယ်ပေါ့ဟုတ်လားဘယ်နှမျိုးရှိသွားလို့၈မျိုးနောက်ဆုံးကာထာဖြင့်၄မျိုးထပ်ပြောလိုက်မယ်ဒုက္ခယဝစရာတိလံဒုက္ခတတ္တပဋိဋ္ဌိတာဒုက္ခပညာယပฏิလာဘောပပနာအကရဏံဒုက္ခဒုက္ခယဝစရာတိလံကိုချင်းတိလဖြူစရာစောင့်ထိန်နိုင်မယ်ဆိုရင်ဒီလူဟာအိုသည့်တိုင်အောင်ချမ်းသာလိမ့်မယ်တဲ့နော်ဘဝရဲ့နောက်ဆုံးချိန်ထိရောက်အောင်ဘဝကအိုးလာပြီဆိုရင်အိုးလာတာနဲ့အမျှကောင်းတာတွေကနေနေသွားဟုတ်တယ်မဟုတ်လားအသက်ကြီးလာလေးကောင်းတာလေးတွေကဆုပ်ယုပ်သွားနေတယ်တစ်ဖက်ကမကောင်းတာတွေကများလာတယ်ဘလောက်ခံစားတရားတွေပစ္စည်းတွေရှိခံစားမဲ့ဒီကိုကြီးကိုကတိတ်အသုံးမကျတော့ဘူးမျက်လုံးကမကောင်းနားကမကောင်းဒီဓွာတာလေးတွေကနေတစ်ဆင့်ကျွတ်တို့ခံစားကြရတာဟုတ်တယ်မဟုတ်လားဒါတွေကမကောင်းတော့ဘူးဆိုတော့သူ့မှာချမ်းသာခွင့်ရတဖြည်းဖြည်းနဲ့နေသွားပတ်ဝန်းကျင်ကလည်းပဲလူအိုကြီးဆိုရင်သိပြီးတော့အလေးရထားကျင်တော့တာမဟုတ်အဲ့ဒါမအိုခင်ကစဝင့်မလိုက်အောင်လူအိုတွေကိုတန်ဖိုးထားပြီးတော့ဆက်ဆံဖို့လုပ်ရနော်အဲလူအိုတွေကိုတန်ဖိုးမထားရင်ကိုအိုတဲ့အခါကျတော့တန်ဖိုးမထားတာတွေအဲ့ဒါတွေ့ရလိမ့်မယ်ကျင်ဝလိမ့်မယ်ဟုတ်လားအဲ့ဒါလူအိုကြီးဘာမှမကောင်းတော့ဘူးဆိုရင်တကယ်လို့သာသူဟာကိုချင်းသီလဖြူစင်ခဲ့မယ်ဆိုရင်ဘာမှအငြိစရာမရှိတော့ဘူးငါဟာဖြူစင်တန်ရှင်းနေခဲ့တယ်သီလဟာသူ့ရဲ့စိတ်ကိုအလွန်မှကျဉ်းတတ်မှုနှစ်သက်မှုကိုဖြစ်စေလိမ့်မယ်အာကိုတဲ့နော်မြတ်စွာဘုရားကကိုချင်းသီလဖြူစင်လို့ရှိရင်ဒီလူဟာဝမ်းမြောက်မှုကိုရမယ်တဲ့ဝမ်းမြောက်မှုရပြီဆိုရင်နှစ်သက်လိမ့်မယ်တဲ့နှစ်သက်မှုရပြီဆိုရင်ငြိမ်းအေးလိမ့်မယ်ငြိမ်းအေးပြီဆိုရင်သူချမ်းသာမယ်ချမ်းသာတယ်ဆိုရင်တည်ငြိမ်မယ်တည်ငြိမ်ပြီဆိုရင်အမှန်သိမယ်အမှန်သိပြီဆိုရင်ညီးငွေမယ်ညီးငွေမှုများပြီဆိုရင်ဆွဲမဲ့မှုကင်းမယ်ဆွဲမဲ့မှုကင်းရင်လွတ်မြောက်လိမ့်မယ်ဝိမု ക്തി ထိသွားတာနော်အဲ့ဒါအကင်ခေယသုတ်တံဆိုတော့မြတ်စွာဘုရားဟောတာရှိတယ်ကိုချင်းသီလဒါကိုကိုကဆင်ញင်ချင်းဖြင့်အသုံးချနိုင်မယ်ဆိုရင်မဲ့ညာဘုံညာအဆင့်တည်းသူကချိတ်ဆက်တယ်ဒါကြောင့်မဂ္ဂင်၈ပါးဒုက္ခនិရောဓဂามိနိပရိပဒါထဲမှာသူကခက်လေကောင်မှာဌာပနာထားတာတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝမပါလို့မရဘူးနော်ဒါနအမဂ္ဂင်၈ပါးထဲမှာမပါဘူးသီလအမဂ္ဂင်၈ပါးမှာအစဆိုတော့လေသူ့ကိုဌာပနာထားတယ်ခက်လေကောင်မှာဘယ်ကနေစရဟန်းစနစ်ကြတဲ့မဂ္ဂင်၈ပါးကိုလေ့လာလို့ဆုံးနိုင်မှုတမ္မာဒိဋ္ဌိအမြင်မှန်ကအရင်စတယ်လူတယောက်အမြင်မှန်မှုဆိုရင်အကျင့်ရလည်းမှန်စရာအကြောင်းမရှိဘူးအမြင်မှားပြီဆိုရင်အကုန်မှားတော့မှသူကဒါကြောင့်အရေးကြီးလုံးလို့သူကခေါင်းဆောင်အမြင်မှန်ရင်အတွေးမှန်ရင်အပြောမှန်ပဲဟောဒီကစလာအလုံးမှန်ပဲအသက်မွေးဝမ်းကြောင်းမှုမှန်ပဲအဲ့ဒီမှာအာထုံမှုမှန်ပဲအောက်မေ့မှုမှန်ပဲတည်ငြိမ်မှုမှန်ပဲအဲ့ဒီအမှန်ရှင်မျိုးစုံပြီဆိုရင်အဲ့ဒါဒုက္ခនិရောဓဂามိနိပရိပဒါဒုက္ခငြိမ်းရဘူးအဲ့ဒီနည်းနဲ့သွားရမှာစောတော့ဘုန်းကြီးကတရားနဲ့ထည့်ဟောတယ်ချမ်းသာမရှာနဲ့ချမ်းသာမရှိဘူးလို့ပြောတာစစ်မှန်တဲ့ချမ်းသာကိုရည်ရွယ်ပြောတာနော်လောကီချမ်းသာတော့ရှိတာပေါ့ဒုက္ခဝေဒနာပါပဲလောကီချမ်းသာဆိုတာလေဟုတ်လားဒုက္ခဝေဒနာကတော့ရှိတာပေါ့မြင်ရင်းနဲ့ကောင်းသွားကြားရင်းနဲ့ကောင်းသွားစားရင်းနဲ့ကောင်းသွားဒါပဲလေအဲ့ဒီချမ်းသာဆိုတာဘုန်းကြီးခုနပြောပြီးပြီကြိုက်ချင်ရင်လည်းကြိုက်ုံပဲဘာတွေနဲ့ရောနေတော့စိုးရင်ချင်းငိုကြွေးချင်းနဲ့ရောနေတယ်တောကပတိတွေမှာနဲ့ရောနေတယ်အဲ့ဒါကဒုက္ခလေးကြီးကွက်ပြီးတော့ရချင်တယ်နင်တို့မပါခင်နဲ့ဆိုလို့မရဘူးဒီသဘောကိုပြောတာဘ
ဘုန်းကြီးကဆိုတော့စစ်မှန်တဲ့ချမ်းသာကိုရည်ရွယ်ပြီးတော့ချမ်းသာမရှာနဲ့လောကထဲမှာချမ်းသာမရှိဘူးဒုက္ခသာတစ်ဖြည်းဖြည်းနဲ့နည်းအောင်သာလုပ်ဒုက္ခချုပ်ငြိမ်းခြင်းဟာအဲ့ဒါချမ်းသာခြင်းအစစ်ပဲဒုက္ခនិရောဓဖြစ်အောင်လုပ်ရမှာမတူဘူးစကားနှစ်ခုကမတူဘူးချမ်းသာရှာတာရဲ့ဒုက္ခငြိမ်းအောင်လုပ်တာရဲ့စကားနှစ်ခုမတူဘူးဒါကြောင့်မြတ်စွာဘုရားဒုက္ခនិရောဓလို့ပဲသုံးတယ်ချမ်းသာလို့ကိုမသုံးဘူးချမ်းသာလို့သုံးတာလေးတွေရှားရှားပါးပါးတွေ့တယ်အဲ့ဒါလည်းဘုန်းကြီးပြောလိုက်တယ်ဆိုတော့တေတံဥပါဒမောဒုက္ခယုံနံတို့ရဲ့ငြိမ်းခြင်းဟာချမ်းသာတယ်အဲ့ဒီကြမှာချမ်းသာတာကျွတ်တော့ဘယ်နဲ့ချမ်းသာရှာလဲယုံနံနဲ့ချမ်းသာရှာတယ်ဘဝထဲမှာချမ်းသာရှာနေတာလေးနဲ့တည်းတော့ဒီအမြင်တွေကဟုတ်လားရနေထွက်သွားတော့တီလနော်တီလဟာမဂ္ဂင်၈ပါးထဲမှာပါဝင်နေပြီနော်ဗြဟ္မစရိယမြတ်သောအကျင့်ရအဥအစလို့ဒီလိုလည်းပဲမြတ်စွာဘုရားနာမည်တက်တယ်စမှမစသေးဘူးဆိုရင်အလဲတွေအဆုံးတွေမမျောလင်းတဲ့အိုးအမြင့်တဲ့အမဲ့ရလုံးလို့လို့မရအောင်ဒါကြောင့်ဒီမှာတော့မြတ်စွာဘုရားတီလရဲ့ဂုဏ်ကျေးဇူးကိုတစ်မျိုးလေးပြောတာပေါ့နော်အိုသည့်တိုင်အောင်ချမ်းသာစေမဲ့အရာဒါအများကြီးစဉ်းစားရကောင်းတယ်အိုကြအိုမဲ့လူတွေမအိုခြင်းဘူးဆိုရင်ဘယ်လိုလုပ်မြန်မြန်သိမှပဲမအိုမှာအဲ့ဒါကျတော့ကြိုက်မှမထင်ပါဘူးဟုတ်လားအဲ့တော့အိုခြင်းတရားကမဖြစ်မနေဘုန်းကြီးတို့ကမသိဘူးလားဆိုရင်တော့မြန်မြန်မသိဘူးလားဆိုရင်တော့အိုခြင်းတရားကြုံရမှာနော်အဲ့ဒါကိုချင်းတီလာခေါင်းပါတယ်ကိုချင်းတီလာဖြူစင်တန်ရှင်းမှုအားနည်းတယ်ဆိုရင်စစ်မှန်တဲ့ကျင့်တတ်မှုရနိုင်မှာမဟုတ်ဘူးဒါကြောင့်လေးနေတဲ့ချမ်းသာကိုမျှော်လင့်တောင်းတတယ်ဆိုရင်အခြေခံတီလာကစားဘုန်းကြီးတို့စဖို့လိုပါနော်ဒုက္ခယာဝဇရာတီလံဒုက္ခတတ္တပဋိဋ္ဌိတာဟောလာပြီနော်တတ္တယုံကြည်မှုတရားတရားသည်ပဋိဋ္ဌိတာကိုယ်စိတ်ထဲမှာအမြဲတီးနေသည်ရှိတော့ဒုက္ခအဲ့ဒါချမ်းသာတယ်စိတ်ထဲမှာဘာလေးများအမြဲရှိနေရင်အကောင်းဆုံးဖြစ်မလဲလို့နတ်သားတယောက်မေးတော့ရတယ်ဒီအဖြေလေးပဲမြတ်စွာဘုရားဖြေဥဒိတံအောင်ကောင်းတဲ့ຢာဘယ်ຢာလဲလို့မေးတော့တယ်ကိုချင်းတီလာကိုမြတ်စွာဘုရားဖြေဟုတ်လားကိုယ်စိတ်ထဲမှာဘာလေးအမြဲရှိနေရင်အကောင်းဆုံးဖြစ်မလဲဘာလေးကိုအမြဲတမ်းမပြောင်းပြတ်အောင်ထိမ့်သိမ်းထားရမလဲဆိုလိုတာအဲ့လိုတိတ်ဆိုလိုတာနော်ကိုယ်ရင်ထဲမှာဘာလေးအမြဲတမ်းရှိနေတဲ့ယုံကြည်မှုမပြောက်စေနဲ့ဒီနေရာမှာယုံကြည်မှုဆိုတာအမှန်တရားရဲ့အပေါ်မှာယုံကြည်အောင်ပြောတာကိုယုံထားတဲ့အရာကြီးကယုံတဲ့အတိုင်းမဟုတ်ဘူးဆိုရင်အဲ့ဒါယုံကြည်မှုအစစ်မဟုတ်အဲ့ဒါကအလိမ်ညာခံရတာတနာစရာနော်တချို့ယုံကြည်မှုအစစ်မဟုတ်ဘဲနဲ့ယုံကြည်မှုလို့ထဲနေတာရှိတယ်အဲ့ဒါကြီးကယုံကြည်မှုမဟုတ်ဘူးယုံကြည်မှုဟာယုံကြည်တဲ့အတိုင်းမှန်မှယုံကြည်မှုအစစ်ဖြစ်မှာပေါ့ခုကျွတ်တို့မြတ်စွာဘုရားကိုယုံကြည်တယ်မြတ်စွာဘုရားပြောတဲ့စကားတွေကပြောတဲ့အတိုင်းမှန်တယ်မြတ်စွာဘုရားအရာအလုံးကိုတည်တော်မူတယ်ကိလေသာငြိမ်းတော်မူတယ်အစရှိတဲ့ဖြင့်ဘုန်းကြီးတို့ယုံကြည်ကြတယ်ဒါတရားတရားပဲအခြေခံအကြဆုံးတရားတရားနော်သူတော်ကောင်းတရားဟာငြိမ်းအေးမှုကိုဖြစ်စေတယ်ယုံကြည်တယ်တကယ်အစစ်စစ်ကိလေသာငြိမ်းအောင်ကြိုးစားအထောက်နိုင်ကြတယ်အရိယာတန်ကမဉ္ဇဉ်ပူညာရတော့တဲ့အဆင့်ကိုပြောတာအဲ့လိုရသွားပြီဆိုရင်ဒီပုဂ္ဂိုလ်ဟာရိုးသားသွားပြီဖြောင့်မတ်သွားပြီဖြူရှင်းသွားပြီအဲ့ဒါကိုဘာလို့ယုံကြည်တယ်ဒါအမှန်ကန်ပဲဒီဥစ္စာကနောက်ထပ်အမှန်ကန်ယုံကြည်စရာတရားတစ်ခုရှိသေးတယ်အဲ့ဒါဘာလဲကံကံရဲ့အကျိုးစိတ်စေတနာရဲ့စွမ်းရည်တတ္တိကိုယုံကြည်တာအခြေခံအကြဆုံးအမှန်တရားကြီးပဲဘဝခရီးကိုဘုန်းဘုန်းတို့တွေဟာကောင်းတဲ့စိတ်ရဲ့ချမ်းသာဒုက္ခဖြစ်တာကိုခံယူရင်းနဲ့မကောင်းတဲ့စိတ်ရဲ့ဆင်းရဲဒုက္ခပေးတာကိုခံယူရင်းနဲ့သွားနေတာနော်ဘဝခရီးကိုပဲပုံစံနဲ့သွားနေတာကောင်းတဲ့စိတ်ကပေးတဲ့ချမ်းသာဒုက္ခတွေကိုခံယူရင်းနဲ့မကောင်းတဲ့စိတ်ကပေးတဲ့ဆင်းရဲဒုက္ခတွေကိုခံယူရင်းနဲ့သွားနေတာဒါပဲကိုခံစားနေရတဲ့ဆင်းရဲခြင်းချမ်းသာခြင်းတွေကဘယ်မှမလာဘူးကိုယ်စိတ်ထားကြောင့်ဖြစ်လာတဲ့အကျိုးရလဒ်တွေကြီးပဲအဲ့ဒါလိုသာဘုန်းကြီးတို့ကရှင်းရှင်းလင်းလင်းသိထားမယ်ဆိုရင်ဆင်းရဲလည်းဘယ်သူမှပြစ်တင်စရာမရှိဘူးချမ်းသာဖို့အတွက်လည်းဘယ်သူမှအားကိုးစရာမလိုဘူးဘယ်သူမျက်နှာမှာလည်းမဟုတ်ကြည့်စရာမလိုဘူးငါချမ်းသာခြင်းငါစိတ်ကောင်းထားတာပဲကောင်းလိုက်ဘူးလားကောင်းတယ်နော်အဲ့ဒီအမှန်တရားကြီးကိုယုံကြည်တာဘယ်လိုခေါ်တော့တရားတရားအဲ့ဒီယုံကြည်မှုဘယ်တော့မှမပြောက်စေနဲ့ယုံကြည်မှုပြောက်တာနဲ့လမ်းပြောက်ပြီပဲဟိုလိုဒီလိုဟိုဟာလိုအမှလိုဒီဟာလိုအမှလိုရောင်းချကြတချို့ကနော်စိတ်ကြယောဂဖြစ်တယ်ပြောဘာပြောဟုတ်လားဘာမှခိုင်မာတဲ့လင်းတဲ့ယုံကြည်မှုမရှိလို့အဲ့ဒီလိုတွေဖြစ်ရတာဟုတ်လားယုံကြည်မှုတကယ်ကြီးမားတဲ့ခိုင်မာတဲ့လို့သူ့မှာလှုပ်ရှားရတယ်အများကြီးအားကိုမအားဘူးလုပ်မယ်လေးစိတ်ကောင်းနှလုံးကောင်းဖြစ်အောင်လုပ်မယ်တရားအသိဉာဏ်တွေရအောင်လုပ်မယ်ဟာဟိုဘက်မှာစိတ်ဝင်စားတယ်ဆိုအများချမ်းသာအောင်လုပ်မယ်နော်အဲ့လိုပေါ်တော်တော်ကြောင်တောင်စိတ်ယောဂတွေခံစားရတယ်ဆိုတာအဓိကအားတဲ့လူတွေမှာဖြစ်ကြတာများတယ်လို့ထင်နော်ဘာမှလှုပ်ရှားမရှိစားတယ်တောက်စရာဝတ်စရာလည်းပြည့်စုံအားရှိထိုင်ပြီးတော့အဓိပ္ပာယ်ရှိတာလည်းမတွေ့အဲ့ဒါကြတော့စိတ်သက်သာဆရာဝန်ကြီးရောက်ရောဟုတ်လားအဲ့တော့ဘုန်းကြီးတို့ဒီမှာစိတ်ထဲမှာဘာလေးများအမြဲရှိနေရအကောင်းဆုံးဖြစ်မလဲဆိုရင်မိဂွန်းရဲ့အဖြေလဲဒါပဲအခုဒီဒေသနာထဲမှာလည်းမြတ်စွာဘုရားထည့်ဟောတယ်နော်ယုံကြည်မှုတရားလေးကိုယ်တန်တမှာအမြဲတမ်းတီးနေအောင်ကိန်းနေအောင်လုပ်နိုင်တဲ့လူချမ်းသာလိမ့်မယ်နော်ကိုချင်းသီလဖြူရှင်တဲ့လူကတော့အိုသည့်တိုင်အောင်ချမ်းသာလိမ့်မယ်ယုံကြည်မှုကတော့မပြောက်မချင်းမပြောက်တဲ့လူချမ်းသာပဲပြောက်ရင်တော့သူလည်းပဲဆင်းရဲအောင်မယ်ပေါ့နော်မပြောက်စေနဲ့ယုံကြည်မှုနော်ဒုက္ခယာဝဇရာတိလံဒုက္ခတတ္တပဋိဋ္ဌိတာဒုက္ခပညာယပဋိလာဘောပပန္နအကရဏဒုက္ခတတိယဒီကထာဖြင့်ပြောတဲ့တတိယချမ်းသာတွေကဘုန်းကြီးကအရန်ကြိုက်တယ်ဟိုတုန်းကစာအတူလေးတွေရေးပေးပါဆိုရင်အဲ့ဒီပါဠိလေးပဲရေးပေးလိုက်တယ်ဒုက္ခပညာယပဋိလာဘောရအောင်ကြက်တာ
နော်သူခေါ်ပညာယပတိလာပေါ့ပညာယပတိလာပေါ့အသိဉာဏ်ပညာကိုရခြင်းတည်သူခေါ်ချမ်းသာတယ်နော်ဉာဏ်ပညာဟာချမ်းသာမှုအဖြစ်စေတယ်တော့ဉာဏ်ပညာဆိုတာဘာတော့ဒီနေရာမှာဘဝအကြောင်းကိုသိတာကိုပြောတာနော်အစဉ်စဉ်သိပုံတွေအများကြီးရှိတယ်ခုဒီနေ့ရက်တရားစခန်းဝေးလေးမှာဒီဉာဏ်ပညာအကြောင်းပဲအဓိကပြောပြနေတာများပါတယ်နော်စိတ်စေတနာရဲ့စွမ်းရည်တတ္တိကိုသိတယ်ဒါပညာပုဂ္ဂိုလ်တ attva မရှိဘူးယုံနာနေပဲဖြစ်နေတာလို့ရှင်းရှင်းလင်းလင်းသိတယ်ပညာပြင့်တယ်ဒီပညာအဆင့်မြင့်တယ်ဖန်ဆင်းလို့ဖြစ်နေတာမဟုတ်ဘူးအကြောင်းပဲဖြစ်နေတာတွေခုမှမရှိဘူးအကြောင်းအကျိုးသဘာဝတွေလို့မြင်တယ်သိတယ်ပညာဖြစ်နေတာတွေအကုန်လုံးကတောင်းလျှောက်ပြီးဆုံးလိုက်နေတာဘာမှကောင်းတဲ့အရာတွေမဟုတ်ဘူးအစိုးရတဲ့အရာတွေလည်းမဟုတ်ဘူးလို့သိမယ်ဆိုရင်အလွန်လေးနဲ့တဲ့အဆင့်ထိရောက်သွားပြီအဲ့ဒီပညာဟုတ်လားကြားရတာနဲ့တော့နှလုံးစိမ်ဝဝင်ငြင်းရေးတယ်နော်သစ္စာလေးပါးကိုမြန်သိမယ်ဆိုတော့အထွတ်ထိပ်ရောက်သွားပြီဘဝဆင်းရဲတယ်လို့သိမယ်ဘဝဖြစ်စေတတ်တဲ့လောဘကိုသူ့အရှင်နဲ့သူပယ်နိုင်မယ်လောဘမရှိသလောက်ငြိမ်းတယ်အေးတယ်လမ်းမှန်ကိုလည်းပဲပြည့်စုံအောင်ရှောင်ပြီးသားဖြစ်သွားတယ်လောက်ကောင်းတော့ဟုတ်လားအဲ့ဒီပညာရမယ်ဆိုလို့ရှိရင်ဒီစိတ်နှလုံးကိုချမ်းသာစေလိမ့်မယ်အဲ့ဒါချမ်းသာခြင်းတယ်ဆိုလို့ရှိရင်ဘုန်းတို့အသိဉာဏ်ရအောင်လုပ်ရမယ်သိအောင်လုပ်ရမယ်အခုတရားရှုမှတ်နေကြတယ်ဆိုတော့သိအောင်လုပ်တာပဲဒါလေးတွေရဲ့အကြောင်းကိုမသိလို့ဒါလေးတွေပေါ်မှာမှားတယ်ဒါလေးတွေဆိုရင်လည်းဟုတ်တယ်ဒါကြီးတွေဆိုရင်လည်းဟုတ်တယ်ဟုတ်လားရုပ်တွေနံနေပါနော်ဒါတွေရဲ့အကြောင်းကိုမသိလို့ဘုန်းကြီးတို့ဒါတွေပေါ်မှာပဲအမျိုးမျိုးအထင်မှားအမြင်မှားရကျင်လိုက်ရတာနဲ့ဖယ်ပြစ်ခြင်းလိုက်ရတာနဲ့ဒါပဲလေဒီနှစ်ခုနဲ့ရှုပ်တယ်နော်ကောင်းတယ်ထင်တော့ရကျင်လို့သိရင်လို့ကြိုးစားအထောက်ရတယ်မကောင်းဘူးထင်တော့လည်းပဲဖယ်ခြင်းရှားခြင်းပျောက်စေခြင်းဟုတ်လားကိုပျောက်စေခြင်းလို့လည်းအကြောင်းရှိနေရင်ပျောက်မှာမဟုတ်ဘူးကိုရခြင်းလို့လည်းပဲအကြောင်းမရှိရင်ရမှာမဟုတ်ဘူးဟုတ်လားအဲ့ဒီလိုဒီသဘာဝတရားလေးတွေရဲ့အနေအထားမှန်ကိုဘုန်းကြီးတို့သိအောင်မလုပ်ကြရတော့တရားအထုတ်ကြတရားအထုတ်လို့သိမြင်တာလည်းမူများလာတယ်နဲ့များဩဒီလောက်ကြီးရခြင်းစရာလည်းမဟုတ်ပါဘူးဩဒီလောက်ကြီးမကျင်တဲ့စရာလည်းမဟုတ်ပါဘူးဒီအတိသေးရပဲဘာလို့လျှော့မှာလောဘဒေါသကိုလျှော့မှာအဲ့ဒီလောဘဒေါသလျှော့သွားတာနဲ့လောဘဒေါသကြောင့်ဖြစ်မဲ့ပူမှုလောင်မှုပင်ပန်းမှုဟာလည်းလျှော့သွားတာပဲတကယ်တမ်းပူလောင်ပင်ပန်းဆင်းရဲနေတယ်ဆိုတော့လောဘဒေါသကြောင့်ပင်ပန်းရတာနော်အဓိကစိတ်ကိုအနှိမ့်ဆက်နိုင်ဆုံးကတော့ဒေါသလောဘအနှိမ့်ဆက်တာကတော့အကြောင်းခံပြီးတော့ဓာတ်ရိုက်ကြီးပူတယ်ဆိုတာလေသူအကျိုးရလက်ထွက်လာမှပူတာများတယ်လောဘရဲ့သဘောကဒေါသကတော့သူကသူကိုနှိုက်ကိုကဘာဖြစ်နေတာအပူဓာတ်သူကနော်တေချာစဉ်းစားကြည့်လိုက်လုံချတော့စိတ်တူပြီဆိုတော့တောက်လျှောက်ပူနေတော့တာနော်လူချင်းမှုကလည်းပူရတယ်မပူဘူးမဟုတ်ဘူးဒါပေမဲ့လူချင်းမှုကပိုးပြီးတော့ကျေပြန့်တယ်သူ့ရဲ့ပူလောင်မှုကစောစောပြောတဲ့ဒေါသကိုကလူချင်းမှုကိုပဲအကြောင်းခံပြီးတော့ဖြစ်ကြတာများပါတယ်ဟုတ်လားဒါကြောင့်သူတို့ကတော့တွဲနေတာလောဘရောဒေါသရောမောဟရောဘုန်းကြီးကဘယ်လိုလေးတွေးမိတော့ဆိုတော့အကြောင်းအကျိုးဆက်ဆက်ပြီးတော့ကိုနားလည်စေချင်တာလူချင်းစရာလေးလို့ထင်တာမကျင်တဲ့စရာလေးလို့ထင်တာအဲ့ဒါပါလို့မောဟပေါ့တကယ်တော့သဘာဝတရားမှာအဲ့ဒီအချက်တွေမပါဘူးသူဖြစ်ပေါ်လာတယ်ပြီးဆုံးသွားတယ်ရုပ်ဆိုရင်လည်းပူတရားရှိတာပူမယ်ပြီးတော့ပြီးသွားမယ်အေးတရားရှိအေးမယ်ပြီးတော့ပြီးသွားတယ်ဒီသဘောသွားတာဒါပေမဲ့ကိုကအဲ့ဒါကိုပဲလိုချင်စရာလို့ထင်ရင်ထင်မယ်မကျင်တဲ့စရာလို့ထင်ရင်ထင်မယ်ဒါလည်းကိုယ့်ရဲ့တစ်ချိန်ကမှတ်သားခဲ့တဲ့တင်ညာတွေနဲ့ပေါင်းပြီးတော့ရှုပ်ထွေးကုန်တာလို့ဒီလိုလည်းပဲတွေးမိတယ်ပေါ့နော်အဲ့ဒါဘာလို့ဆိုတော့မောဟနဲ့ပဲပေါ့အဲ့ဒီမောဟကြီးလာပြီဆိုရင်ကြီးလာတဲ့လောက်လိုချင်စရာလို့ထင်တဲ့အရာနဲ့တွေးတော့လောဘဖြစ်ရောမကျင်တဲ့စရာလို့ထင်တဲ့အရာနဲ့တွေးတော့ဒေါသဖြစ်ရောဒေါသဖြစ်တော့အကြီးအကျယ်ပူရောဟုတ်လားသူ့ရှိကလောဘကြောင့်ပူနေတာသိမသိဘူးမထင်ရှားဘူးအဲ့ဒီရှိကမောဟကြတော့ပိုးတောင်မှမသိဘူးတကယ်တမ်းအဲ့ဒါတွေကြောင့်ပူနေတာဆိုတာလေးကိုဘုန်းကြီးတို့ကနော်ဆင်းရဲခြင်းရဲ့အခြေခံကြတဲ့အကြောင်းတရားတွေကိုရှာတတ်ဖို့မြင်တတ်ဖို့လိုပါတော့အဲ့ဒါခုဒီမှာမြတ်စွာဘုရားပညာရရင်ဒီလိုဟာချမ်းသာတယ်လို့ခေါ်တာဘာလို့တော့အဲ့ဒီပညာကဆင်းရဲစေတဲ့အဲ့ဒီလောဘဒေါသမောဟကိုလျှော့ချနိုင်လို့အဲ့ဒါကြောင့်မောဟရဲ့ဆန့်ကျင်ဘက်ပဲနားလည်မှုရဲ့နောက်မှာလူချင်းစရာမဟုတ်ဘူးမကျင်တဲ့စရာမဟုတ်ဘူးလို့သိရင်သိတယ်လို့လောဘနဲ့ဒေါသကလျှော့ပြီးသားဖြစ်တာလောဘဒေါသလျှော့ပြီးသားဖြစ်ရင်အပူကလည်းလျှော့ပြီးသားဖြစ်သွားတာဒီသဘောနေတာထိုင်တာကအဲ့ဒီဒီလေးနဲ့မှဘုန်းကြီးတို့ဘဝမှာရနိုင်တာဒါကြောင့်အသိဉာဏ်ပညာလေးဥရှိပြီးတော့ဘဝမှာချမ်းသာအောင်ဘုန်းကြီးတို့ကြိုးစားရမယ်ပေါ့နော်ဒါက17ခုမြောက်ချမ်းသာဆိုလည်းဟုတ်တယ်သရုဒ္ဓဂါထာရဲ့တတိယမြောက်ချမ်းသာနောက်ဆုံးချမ်းသာကြတော့သူကတစ်မျိုးလေးပြောတယ်ပါပါဏံအကရဏံဒုက္ခမကောင်းမှုကိုရှောင်ကျဉ်နိုင်ခြင်းသည်ချမ်းသာတယ်ဒါကအပေါ်ယံကြည့်ရင်တော့ဒီချမ်းသာကမလေးနက်ဘူးလို့ထင်ရတယ်တကယ်သူကလည်းပဲအလွန်လေးနက်တဲ့အပိုင်းတွေရှိတယ်မကောင်းမှုကိုရှောင်တယ်ဆိုတာကကျတို့ပြန်ဖြစ်မဲ့ရှောင်ရင်းနဲ့ရှောင်တာရှိတယ်ပြန်မဖြစ်တော့မဲ့ရှောင်ရင်းနဲ့ရှောင်လိုက်နိုင်တာရှိတယ်ဟောပယ်တယ်ဆိုတာတော့သူက3မျိုးလောက်ဘုန်းကြီးတို့နားလည်ရမှာပေါ့တည်ငါပဟံဝိခံမနပဟံသုစေရပဟံတည်ငါပဟံဆိုတာကဖယ်စရာအကြောင်းရှိတုံးလေးမှဖယ်သွားတာဆိုလိုတာကကုသိုလ်ဖြစ်တဲ့အခိုက်မှာဒီကုသိုလ်ကအကုသိုလ်ကိုဖယ်လိုက်တယ်မြတ်စွာဘုရားရဲ့ဂုဏ်ကိုအာယုံပြုတယ်အဲ့ဒီအာယုံပြုခြင်းအကြောင်းကြောင့်အဲ့ဒီအချိန်မှာလောဘဒေါသမောဟမဖြစ်ဘူးအဲ့တော့လောဘဒေါသမောဟကိုအဲ့ဒီအချိန်မှာပယ်လိုက်တယ်အဲ့ဒီပယ်ခြင်းကိုတည်ငါပဟံလို့ခေါ်တယ်တည်ငါဆိုတာတခဏလို့ပြောတာမဟုတ်ဘူးတည်ငါဆိုတာက
ပေစရာအကြောင်းရှိတုံးလေးမှသာလေ သူမရှိတာစားထားတော့မှပဲဝနေတာပြီးရင်ပြန်ဆမှာတရင်ကပဟံဆိုတာအဲ့ဒါကိုပြောတာအကြောင်းရှိတုံးလေးမှပဲသူခွာနေတာသူ့ကိုခွာထုတ်တဲ့အကြောင်းတရားမရှိတော့ဘူးဆိုတာနဲ့သူပြန်ရောက်လာမှာတရင်ကဆိုတာအကြောင်းရှိတုံးလေးမှဖြစ်တဲ့တရားနော်ကျွတ်တော့အဲ့ဒါကိုအမှတ်မှန်နော်တရင်ကဆိုခဏလေးဆိုတာနဲ့အဓိပ္ပာယ်လောရောနေဟုတ်လားခဏလို့ပြောတာမဟုတ်ဘူးတရင်ကဆိုတာအကြောင်းရှိတုံးလေးမှပယ်ထားတာမြေတာပို့နေတဲ့ဒေါသမရှိဘူးနော်တရားလေးမှတ်နေတယ်အဲ့ဒီချိန်မှာငြိမ်းအေးနေတယ်အဲ့ဒါလည်းတရင်ကပဟံထဲမှာပဲပါတယ်ဇန်တို့ဘာတို့ရပြီအဋိဌာန်တွေပါနေနဲ့ဟာငါဘယ်နှနာရဲတာဘယ်နှနာရီထိဇန်ဝင်စားနေမယ်ဟာအဲ့ဒီအဆင့်ကြတော့သူကဝိက္ခမနပဟံခေါ်တယ်တော်တော်ကြာကြာကင်းကွာနေမကောင်းတာတွေနဲ့တော်တော်ကြာကြာကင်းကွာမကောင်းတာတွေကိုတော်တော်ကြာကြာဖယ်ထားနိုင်တယ်အဲ့ဒါကိုခေါ်တော့ဝိက္ခမနပဟံသမုတ်စေတပဟံဆိုတာကြတော့သူမဲ့ညံရလို့နော်အကုသိုလ်အမြင့်ပြတ်ပယ်တတ်လိုက်တဲ့အခါမှာပယ်ရှားတယ်ပယ်ရှားပုံပယ်ရှားတယ်သူကတဖန်ပြန်မဖြစ်တော့ပယ်ခြင်းဖြင့်ပယ်လိုက်တာဟုတ်လားအဲ့ဒါကြောင့်မလို့မဲ့ညံဖုန်ညံရဲ့ဆွမ်းအားတတ္တိဟာအလုံးမကြီးမားတယ်အဲ့ဒါကဘာလို့ကြီးပဲပြီးတော့ဘုန်းကြီးကပြောတာတော့နော်အကုသိုလ်ကိုနော်မလုပ်ဖဲရှောင်ကျင်နိုင်ခြင်းတွေကချမ်းသာတယ်ဆိုတာကိုအဲ့လိုလေးနဲ့တဲ့အပိုင်းလေးတွေနဲ့ဆက်ဆက်ပြီးတော့ဘုန်းကြီးတို့ကမြင်ရမယ်ဟုတ်လားအကုသိုလ်ကတကယ်တမ်းကနော်အကုသိုလ်လို့ပြောလိုက်တော့လည်းပဲနားထဲမှာတော့ကြားနေကြတာယုံရင်ကြမ်းထမ်းတဲ့အမှုကိစ္စတွေနဲ့ပဲရောပြီးတော့အကုသိုလ်ကိုမှတ်သားထားတာဆိုတော့စိတ်ထဲမှာနော်ဖြစ်ပေါ်နေတဲ့အလိုဆန္ဒလေးတွေမကျေနပ်မှုလေးတွေမာနလေးတွေမနာလိုမှုလေးတွေအဲ့လိုသိမွားတဲ့အကုသိုလ်လေးတွေအဖြစ်များတဲ့အကုသိုလ်လေးတွေကိုကြတော့အကုသိုလ်လို့တောင်ကျွတ်တော့ကမမြင်မိတော့ဘူးအကုသိုလ်လို့ပြောရင်သူတို့မပါဘူးလို့ထင်တယ်အကုသိုလ်လို့ပြောရင်ဘယ်လိုထင်တာလဲယုံရင်ကြမ်းထမ်းတဲ့နော်တကယ်ကိုပဲတိတာထင်ရှားတဲ့ကာယကမှုဝစီကမှုနဲ့စွစွဝါပြုမှုပြောဆိုနေတာတော့ကိုပဲအကုသိုလ်လို့တွေးမိတယ်တကယ်အကုသိုလ်ဆိုတာကဘယ်ထဲမှာအဖြစ်များလဲစိတ်ထဲမှာအဖြစ်များတယ်နော်အကုသိုလ်တွေမှာအများကြီးဘုရားကအကုသိုလ်လို့မှန်မှန်ကန်ကန်ပြောကျင်တယ်ဆိုရင်နိဝရဏတရား၅ပါးကိုအကုသိုလ်လို့ပြောလို့ခေါ်တဲ့ဒေသနာရှိတယ်ကာမိစ္ဆန္ဒကာမဂုဏ်အာယုံကိုလိုလားတောင့်တပြာပါဒမကြည်မနှက်ဖြစ်နေတာထိနာမိတာအိတ်ချင်ကိုင်းမြည်နေတာနောက်ဥဒိစ္စကုက္ကုစပြန့်လွယ်တဲ့စိတ်တွေဖြစ်ပြီးတော့လုံးမိတဲ့အကုသိုလ်မလုံးမိတဲ့ကုသိုလ်နဲ့ပတ်သက်ပြီးတော့နောင်တနဲ့ပူလောင်နေတာယုံမှတန်တရားဖြစ်နေတာဒါနိဝရဏတရား၅ပါးအကုသိုလ်လို့ပြောခြင်းနိဝရဏတရား၅ပါးကိုပြောမှသာလေမှန်ကန်စွာပြောရရောက်လိမ့်မယ်အဲ့ဒီနိဝရဏတရား၅ပါးဒီဘာကုသိုလ်မှမရောရှက်တဲ့တသက်အကုသိုလ်ပဲလို့အကုသလရာတိတုတ်တံမှာပြောဆိုပြအဲ့တိုင်ဟောတာဒါပပန္နအကရဏဒုက္ခမကောင်းမှုကိုပယ်ရှားနိုင်ခြင်းသည်ရှောင်ကျင်နိုင်ခြင်းသည်ချမ်းသာတယ်ဆိုတာကိုနော်အကျဉ်းသားရှောင်ကျင်နိုင်တဲ့အနေအထားကနေအနုသားရှောင်ကျင်နိုင်တဲ့အနေအထားပြန်ဖြစ်မဲ့ရှောင်ကျင်မှုကနေတဖန်မဖြစ်သည့်အထိရှောင်ကျင်နိုင်တဲ့အနေအထားတွေကြောင့်ဘုန်းကြီးတို့ကျေပြန့်စွာမြင်မယ်ဆိုရင်ဒီချမ်းသာရဲ့လေးနက်မှုကလည်းအထွတ်ထိပ်ကိုရောက်သွားရောဟုတ်တယ်မဟုတ်လားအဲ့ဒါကျတော့လက်တွေ့တော့သုံးကြည့်ဖို့လိုမယ်ပေါ့နော်အကုသိုလ်မှုပြုကျင်စိတ်ပေါက်လာပြီဆိုအကုသိုလ်ရှောင်ခြင်းဟာချမ်းသာတယ်လို့ပြောတယ်ငါရှောင်ကြည့်လိုက်အောင်ပဲရှောင်လာတာတော့အောင့်တိအောင့်တက်တယ်နေခြင်းနေမှာပေါ့ပြီးရင်အကုသိုလ်ကြောင့်ဖြစ်မဲ့ပူမှုလောင်မှုပင်ပန်းမှုတွေဆက်မဖြစ်တော့တာဒါကိုမြင်တဲ့အခါကျတော့ကျင့်တတ်မှုကတော့သိကြပါအောင်ရလိမ့်မယ်အဲ့ဒါကိုလည်းဘုန်းကြီးတို့ဘာလို့ဖို့လို့တော့နားလည်ဖို့လိုပေါ့နော်ဒါကြောင့်ပါပနအကရဏဒုက္ခမကောင်းမှုကိုရှောင်ကျင်ရခြင်းဟာချမ်းသာတယ်တဲ့အဲ့ဒါအချမ်းသာအဆင့်ရတယ်အနုညံသောအဆင့်ထိဘုန်းကြီးတို့မြင်ရမယ်အပေါ်ယံအဆင့်ရနေပြီးတော့အနှစ်ဆိုင်ဆုံးအဆင့်ထိဘုန်းကြီးတို့မြင်ရမယ်ချမ်းသာဒုက္ခဘယ်နှမျိုးရှိသွားပြီတော့12မျိုးတဏှာရည်တွဲဝင်အောင်ငါပြောနိုင်မှမလားလို့စပြောတော့ကဘုန်းကြီးကစိတ်ထဲမှာတန်တရားနည်းနည်းဖြစ်မိတယ်အခုမိနစ်50ကြော်ကြော်လေးပဲရှိသေးတယ်မဆိုးဘူးနော်12မျိုးလုံးကုန်အောင်ပြောကျင်တာလေးတွေပြောလိုက်ရတယ်ကျင့်တတ်ပါတယ်ဟုတ်လားတော်တာမြတ်စွာဘုရားကဘယ်သူ့ကိုအကြောင်းပြုပြီးတော့ဟောတာတော့မန္တကိုအကြောင်းပြုပြီးတော့ဟောတာမန္တကရှင်းမင်းလုပ်ခိုင်းတာဘယ်စွမ်းမြင်လို့တော့အဲ့ဒီဘက်ကြီးလေးပါပွားများထားပြီးသားဟိမန္တာတောင်ကြီးရွှေဖြစ်စီလို့လှုပ်လိုက်ရင်တော့ရွှေဖြစ်သွားမှာဒီလောက်စွမ်းတဲ့လူဘယင်သာလှုပ်တော့ကောင်းတဲ့စိတ်နဲ့ပြောတာလားဘယ်ဟုတ်မလို့နှိမ့်ဆက်လို့တဲ့စိတ်နဲ့ဟုတ်လားအပြစ်ရှာလို့စိတ်နဲ့ပြောတာအဲ့တော့မြတ်စွာဘုရားကဟိမန္တာတောင်ကြီးနှလုံးစာလောက်ရွှေတွေဖန်တီးပေးမယ်ဆိုရင်တော့လူတယောက်ရဲ့လိုရင်ကိုပြည့်ဝစေအောင်မှမဟုတ်ဘူးဒါကြောင့်တကယ်ချမ်းသာခြင်းနဲ့ဆိုရင်တော့ခုပြောတဲ့တရားတွေရှိအောင်လုံးဝချမ်းသာမှာတနည်းအားဖြင့်သူများကိုချမ်းသာအောင်ကိုလုပ်ပေးလို့မရဘူးလေဟုတ်တယ်မဟုတ်လားကိုကိုချမ်းသာအောင်လည်းသူများလုပ်ပေးလို့ရမှာမဟုတ်ဘူးကိုချမ်းသာခြင်းနဲ့ဆိုရင်ကိုယ့်ကိုလုပ်ပဲတယောက်နဲ့တယောက်ချမ်းသာဖို့အတွက်အဆုံးစုံလုပ်ပေးနိုင်တာပါတော့နီလန်းပြောဖို့ပဲဒါပဲကိုမြတ်စွာဘုရားနီလန်းပဲပြောသွားတာချမ်းသာဖို့သာပေးလို့ရာဇဒန်းဆိုရင်ပေးခဲ့မှာပါအလျံပဲတဏှာလွန်လို့တတ္တဝါတွေကိုမြတ်စွာဘုရားဟုတ်လားပေးမရတဲ့အတွက်ကြောင့်ပေးရတာပဲပေးခဲ့တာဗာပေးခဲ့တာတော့နီလန်းခုနီလန်းဘယ်နှမျိုးတောင်ဘုန်းကြီးတို့ရ12မျိုးမိတ်ဆွေကောင်းရှိခြင်းဒီအရေးကြောင်းကြုံလာရင်ချမ်းသာလိမ့်မယ်။ရောင်ရဲတင်းတိမ်မှုရှိခြင်းဒီချမ်းသာလိမ့်မယ်။သေကံဒီမှာကောင်းတဲ့စိတ်နဲ့သိနိုင်တဲ့လူချမ်းသာလိမ့်မယ်။ဘဝဟာဆင်းရဲခြင်းတရားဖြစ်တဲ့အတွက်ကြောင့်ဘဝဖြစ်ကြောင်းတဏှာလောဘကိုပယ်ရှားပြီးတော့ဘဝဒုက္ခတွေကိုဖယ်ရှားနိုင်တဲ့လူချမ်းသာလိမ့်မယ်။ဒါအစစ်အမြင့်ဆုံးနော်။အမေကိုပြုစုလို့ကြွေးခြင်းအဖေကိုပြုစုလို့ကြွေးခြင်းဒီချမ်းသာတယ်။
ကျင်စေသူတော်ကောင်းကျင်ပြီးသူတော်ကောင်းကိုပြုစုလို့ကြွေးခြင်းသည်ချမ်းသာတယ်ကိုချင်းတီလာဖြူစင်သူဟာအိုသည့်တိုင်အောင်ချမ်းသာလိမ့်မယ်ယုံကြည်မှုတရားတရားကိုကိုယ့်ရင်ထဲမှာအမြဲတမ်းတည်တတ်နေအောင်တော့ထိမ့်သိမ်းထားနိုင်တဲ့လူချမ်းသာလိမ့်မယ်အသိဉာဏ်ပညာအလိမ္မာကိုရအောင်လုပ်နိုင်တဲ့လူချမ်းသာလိမ့်မယ်မကောင်းတာကိုရှောင်ကျဉ်နိုင်တဲ့လူဟာချမ်းသာလိမ့်မယ်12မျိုးသောချမ်းသာကျေပြည့်တဲ့ရှုထောင့်ကိုစီရှိနေတယ်လို့ဘုန်းကြီးကခန်းစားရတယ်ဒါတခါတော့မှလည်းပဲတခြားသောဒေသနာတွေနဲ့ကိုယ့်ရဲ့လောကရဲ့အတွေ့အကြုံတွေနဲ့ရောဆက်ပြီးတော့မြတ်စွာဘုရားဟောတော်မူတာမှန်လိုက်တာလို့ထောက်ခံနိုင်တဲ့ဉာဏ်လေးတွေလည်းဘုန်းကြီးကရစေချင်ပါတယ်ကြိုက်လွန်းလို့ဒီတရားလေးကိုချိန်မှန်များစွာဟောဖို့တယ်ဟောယုံနေမကဘူးစာအုပ်တောင်ထုတ်ထားတာရှိတယ်နော်ဒုက္ခ12ပါးဆိုနာမည်ရိုးလေးနဲ့စာအုပ်ထုတ်ထားတာရှိတယ်ဟုတ်ပြီနော်ဒါကြောင့်ချမ်းသာဒုက္ခတွေကိုအနိမလမ်းမှန်ရှာဖွေနိုင်ကြတယ်ရရှိနိုင်ကြတယ်လူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းကြီးတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုကြတဲ့ကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့ဒီမဉ္ဇဉ်ဘုရားမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရရှိကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း